Chào cô. Trong chỉ đi bà trong quyển ảm này sử dụng Supernatural Realm lục dụ đấy. Thả bà hoa lộn nê bộ. Thả bà hoa lộn đó nê bê. Cháu bên này yêu gà thả bà hoa lộn này nê bê mà. Sao lãnh chuyện đó lê. Nó bị hoa lê khả mà. Bên này yêu gà thả bà hoa lộn này nê bê vô. Sao lãnh vô lê. Thả bà hoa lộn này nê bê sử dụng thú sáng này. Chúng ta cũng nên xin xa để tạo để nên để thay nên ra tập hóa lộn này ở tất cả mà vậy tập hóa lộn này nên bây giờ thì chắc nhảy chú sanh này tôi chúng ta nên xin nên để bông sanh này bắt chú rồi thì giờ chúng ta dùng chỉ tụi ya thì supernatural realm bộ chúng ta ở đâu vậy tôi nói này supernatural realm của chúng ta là bao lâu rồi vậy rồi à cũng là gì nên nên để nó thao này nó sẽ để thì cái bài mà bên này General đi supernatural rain này của biao mi đó ta xin lỗi ya. Đi yao le ta xin này này tụi đi ta xả le. Mà ấy nè bên này lật quay lại đấy khả mà. Cho qua mà. Thu san này mày hay biết. Thà cho đi yao le của đi này mà. Bây giờ cả general supernatural rain này của toa luôn mày yao si ta này đấy. Bây giờ đi supernatural rain của mày yao. Tao bảo luôn này nè bên đấy mà. Mà trên này mà xin tay này ông bây giờ đấy cho nó rủ xí đá phía xí ra lê. Bà gái cho nó rủ cô nấu xe đá xí ní ra lê xóa ủ. Cho tí ní mà quý ngã tỏa mà phía bà lê. Ở trên dấu nó Supernatural Realm này bắt tập bình ná lê ông. Cho trên dấu tỏa chả mê. Bà ý lê tập bà hoa lộn này nê bê xóa. Nhưng Soviet bị đồng dư kết đồng ạ. Soviet bị đồng dư xóa cú rõ Russia bộ. Nó ở trên đó là Soviet Union lúc khỏi. The Soviet Union kết đồng ạ. Tôi đi Communist số nhà cả bao lâu lấy rồi Christian này của anh này sai Christian này của yaya sa sa này sai đấy mà Richard One Brand nhé Richard One Brand ô lấy mấy anh này vào đấy anh này sai khai The Soviet bị đóng rồi là ok mà Soviet bị đóng rồi cả rồi Christian này nhân ba anh này sai mua đấy mà rồi cho nó được lý do mấy bộ ô nhân tâm anh nó khai cả rồi vui đó vì trả cái nó Ottoman Turkish kết đồng lại anh trả cái Soviet bị đóng cửa rồi đó, cho nó đi generation này, mì đấy đủ là gì mà, mì đấy đủ bọn nó, ôm nhà mà bọn, nên này đi rồi để trả bạc. Thì Soviet bị đóng cửa gì à? Khi anh ấy cũng nên sẽ giải sát để khám mà, cháu sẽ thấy có, bảo là do alo tì để thái, cũng như nick nên sẽ nhỉ, đã chân đây này. Là tiêu này nhà mà lên, mọi gì đâu nhận là thật mà, Christian này cũng nhân bản nên sẽ đã, anh em biến thành nó này. Chẳng sao phải lùm nhau, chẳng sao ông dọa anh này nhà mà xa lên xin em chịu. Yes, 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 Korean lose the yes, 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 yes. So we have been also came back. The Richard Van Brian thing in India got pastor to yoga. To go Soviet diga sound in Jima Balu Tale Sro. Next set it in it. Engi could only tara. Was I'm going to sound in Jimmy Russia to what it is right again. Ida. General Yamana Yama Ida it. Yaz of Yai it. I know it in Yama. Engi would be in a delay tara. Sao mà chú ý tông bắt lọc, nó sẽ mệt tìa lọc, sao lại mà chú ý vụt lên mà bảo vệ này, nó sẽ thả lại đi đây. Thả này, đi nó sẽ mệt tìa, tông bắt lọc trả lại cháu, đi xe ai khả nà cú, đi xô viết sẽ ta đi à, biến sẽ lại đi khám, tu khả nà cú ý à nuôi nè, hallelujah, tu khả nà cú ý à nuôi nè, bù nè. Bị nè khám à, tu, bánh mà xa vụ là, biến mì tu tất đi khả nè khám à, chứ nó sẽ tìa lâu mà, sáng giờ lên mà lu hú đấy, phải nhớ được hình cô này à, crypto cô này à, tôi biết sáng giờ biết đấy, crypto cô này à, tôi có bài gì gì đấy, tôi ấy cả là mà nó có bắt đầu này về sinh tăng cái đấy, ấy cả là mà tôi nó có bắt đầu cả tôi có áp đi tại chỗ này nhà cả, tôi biết huy nghiệp mà về khoa áp đi làm một, tôi ta mà bà khoa áp đi làm, là rằng nó có bắt đầu ha, cho nó lấy huy nghiệp của về khoa áp đi gì làm một vụ, nó có bắt đầu cho nó tôi ta ở lại khoa áp đi gì, nó có bắt đầu cho nó lấy tôi ta ở lại áp bí này nè, xoắn cái cục bí này nè, con áp bí này nè. Hãy cho Giêsu cố sa ra ngã tôi sau này cả, lưu đi mốc áp chết ta, ta cố mua ra thì mà hậu, ta lưu á, mốc sa mà về ta xem này mới lo chen à. Ta mới phải áp cái mình nó mua được áp chết,
ကျွန်တော်တို့ယုံကြည်လိုက်တာဟာနှုတ်ကပတ်တော်ငါတို့ဝိညာဉ်ကိုခွာပစ်စေပြီနှုတ်ကပတ်တော်ငါတို့စိတ်ကိုလန်းဆန်းစေပြီငါတို့စိတ်ကိုရွှင်လန်းစေပြီငါတို့စိတ်ကိုကျန်းမာစေမယ်လို့ထင်ခဲ့တာတကယ်တော့နှုတ်ကပတ်တော်ကကျွန်တော်တို့ရဲ့ spirit ကျွန်တော်တို့ရဲ့ soul ကျွန်တော်တို့ရဲ့ mind ကိုပဲသူကခွာပစ်တာမဟုတ်ဘူးနှုတ်ကပတ်တော်ကကျွန်တော်တို့ရဲ့အသွေးအသားကိုပင်ကျွန်တော်တို့ရဲ့ကိုယ်ကာယကိုပင်ရှင်သန်စေနိုင်တယ်ဒီဆရာက21ရက်လောက်စောင်းရင်းကြီးထဲမှာအင်ဂျီမိုးပဲအစာမစားပဲနေတာအစာမစားရင်မတော့ပဲနေတာဘယ်လိုရှင်သန်ခဲ့လဲဘုရားသခင်ကသူ့ကိုစကားပြောခဲ့နှုတ်ကပတ်တော်ကြွေးခဲ့တယ်အဲ့နှုတ်ကပတ်တော်ကဒီဆရာကိုကျမ်းပါစေအဲ့နှုတ်ကပတ်တော်ကဒီဆရာကိုဒီလိုအေးချမ်းတဲ့စောင်းထဲမှာအဝတ်စားမှုနှိပ်စက်ခံရတဲ့နေရာမှာရှင်သန်နိုင်စေခဲ့တယ်ဟာလေလုယာအဲ့ဒါပါလေ supernatural ဒီလောကမှာသင်နေနေတဲ့ကာလသင်ဟာနောက်ထပ်နေပယ်တစ်ခုတည်းကိုကူးပြောင်းသွားလို့ရတယ်။နောက်ထပ်နေပယ်တစ်ခုလူတယောက်ကထမင်းမစားရေမတော့အစာရှောင်တာစံစာထဲမှာအေးတထာ၃ရက်အစာရှောင်ခိုင်းတယ်။ထမင်းမစားဘူးရေမတော့ကျွန်တော်၃ရက်ရှောင်မှုတယ်။ထမင်းမစားဘူးထမင်းမစားဆိုအချားကလည်းမစားဘူးအစာမစားဘူးရေလည်းမတော့ဒါပေမဲ့၃ရက်ထက်တော့ကျွန်တော်တို့ပုံမနေဘူးပေါ့နေကျင်တဲ့သူတွေလည်းစမ်းကြည့်ပေါ့နော်စမ်းလို့ရပါဒါလူတိုင်းစမ်းလို့ရကျွန်တော်တော့၃ရက်အစာရှောင်တယ်စမ်းကျင်လို့တော့မဟုတ်ဘူးကျွန်တော်လည်းဖျားအောင်စာငတ်တယ်တိုင်းပြည်အတွက်ဆူတောင်းတော့အစာရှောင်ခဲ့ဒါပေမဲ့ရေမတော့ရေတော့တောက်တယ်အချားဟာတွေလည်းတောက်တယ်အဲ့ဒါတော့ရပောင်190နေဘူးလေနော်အစာမစားပဲရပောင်190ကျော်နေဘူးလေဒါပေမဲ့ထမင်းမစားရေမတော့ပဲနေတယ်ဆိုတော့မလွယ်ဘူးဘသူနေခဲ့လဲဆိုမောရှိနေခဲ့မောရှိကထမင်းမစားရေမတော့ဘာမှမစားဘူးဘာမှမတော့ဘူးရက်ပေါင်းဘလောက်လဲဆိုတော့ရက်ပေါင်း40ကိုနှစ်ခါချက်ချင်းဆင်းလာတယ်ပြန်တက်သွားတယ်ရက်ပေါင်း80လောက်ကိုမောရှိကအစားမစားရေမတော့ပဲနဲ့တိနာတောင်ထိတ်မှာသူနေခဲ့တယ်အဲ့ဒီလိုနေတဲ့ကာလသူဘာမစားဘာဖြစ်လို့လဲလူဒီမုတ်အားဖြစ်တာအသက်ကိုမွေးရတယ်မဟုတ်ဘူး။အဲ့တော့အဲ့ဒီမောရှိကဟဲ့အစာကြီးမစားတော့အစာအိမ်ယောဂါများဖြစ်လာမလား။ဟဲ့အဲ့လိုမျိုးရေလည်းမတောက်ပဲနေတော့ကိုဥရင်များခြောက်သွားမလား။ခန္ဓာကိုယ်ထဲမှာဗာများဖြစ်လာမလဲဆိုတော့မောရှိကအသက်120အထိအဲ့ဒီအစာရှောင်တဲ့အချိန်မောရှိအသက်က80ကျော်သွားပြီ။အသက်80ကျော်အဖိုးကြီးကထမင်းမစားရေမတောက်ပဲနဲ့ရက်ပေါင်း80လောက်တိနာတောင်ထိတ်မှနေခဲ့အဲ့ဒီရပောင်း80လောက်အစာရှောင်ပြီးနေခဲ့တဲ့မောရှိကအသက်120အထိခန္ဓာကိုယ်ကခွန်အားလဲမလျော့သေးမျက်စိလဲမမှုန်သေးတဲ့အသက်120ပါဘာနားလဲတော်လဲဆိုတော့မောရှိကိုဖျားကကောင်းကျင်ပြန်ခေါ်တဲ့အခါမောရှိအဲ့ဒီနေ့မှာတည်သွားတယ်အမအဲ့ဒီတည်တဲ့နေ့မှာမောရှိကိုပြန်စစ်တော့ဘာယောဂါမှမရှိဘာနားလဲရလဲဖျားသခင်ရှိပြန်ဖို့အတွက်ယောဂါဆိုတာမလို့တချို့ကယောဂါလေးရလာရင်ဖျားပြန်ခေါ်ပြီးထင်နေငါတို့ကအသက်ကြီးပြီဆိုတော့ငါတို့ကအသက်ရွယ်ရောက်ပြီဆိုတော့ဖျားပြန်ခေါ်ဖျားပြန်ခေါ်ခြင်းရင်ယောဂါမလို့အာမင်အားလုံးပြောကြအောင်ဖျားပြန်ခေါ်ခြင်းရင်ယောဂါမလို့အပ်ဘူးယောဂါဆိုတာဖျားရှိရလာတာမဟုတ်တဲ့အတွက်ဖျားကကျွန်တော်တို့ကိုပြန်ခေါ်ခြင်းယောဂါကိုအသုံးပြုစရာအကြောင်းလုံးဝမရှိဘူးယောဂါဆိုတာဖျားချန်လာတာလုံးဝမဟုတ်တဲ့အတွက်လုံးဝယောဂါရတဲ့အချိန်မှာဖျားအလိုတော်ပဲဆိုတာဝန်ခံစရာအကြောင်းလုံးဝမရှိဘူးဖျားတကယ်ရဲ့အလိုတော်ဒီကျမ်းမာခြင်းငါဒီယေဟောဝါရာဖရာဖရဲ့အတိတ်ပဲကျမ်းမာခြင်းပေးတော်ဖျားယေဟောဝါရာဖဒီ I am healer ငါဒီအနာယောဂငြိမ့်တဲ့သူငြိမ့်တဲ့သူဆိုတာယောဂပေးတဲ့သူမဟုတ်သူကငြိမ့်တဲ့သူအဲကျွန်တော်ကဘာလို့ယုံရမလဲကျမ်းမာခြင်းကိုပဲယုံရမယ်အဲမောရှိကိုဖျားကကောင်းကင်ကိုပြန်ခေါ်တော့မယ်မောရှိယောဂမလို့အပ်ဘူးဒီမောရှိဒီရပောင်း80လောက်အစာမစားဘဲနဲ့နေခဲ့တယ်ဒါဘေးနေပယ်ထဲမှာနေခဲ့တာ supernatural ရေလည်းမတောက်ဘဲနဲ့နေခဲ့တယ် supernatural run နဲ့မှာနေခဲ့တာတဘာဝလွန်နေနေပယ်ဘေးနေရာမှာနေခဲ့တာလေတိနာတောင်ဆိုတာတင်သွားရင်တင်သွားကြည့်ပါ middle east ဘာရှိတိနာတောင်ဆိုတာအရှိအလယ်ပိုင်းမှာ israel ရဲ့ထိုးတွေမှာဆိုသူတို့ဒါလိုက်ပို့တာရှိအဲ့ဒီတိနာတောင်ဆိုတာမြေကြီးမှာပဲမြေကြီးမှာရှိတဲ့တိနာတောင်ဒီတောင်ပေါ်မှာမောရှိသွားပြီး supernatural run နဲ့ကိုသူဘာလို့ shift လုပ်လိုက်တယ်ရွှေ့လိုက်တဲ့အချိန်မှာသူကဒီနေ့လောကမှာလူတွေရှင်သန်တဲ့ပုံစံနဲ့မတူတော့လုံးဝပြောင်းသွားတယ် hallelujah hallelujah
ကျမ်းစာထဲမှာအေလီယာနဲ့အေးနောက်အေးနောက်ဆိုတာကမ္ဘာဦးကျမ်းအခန်းကြီး5မှာပါတယ်အေးလီယာဆိုတာဓမ္မရာဇဝင်စတုတ္ထဆောင်အခန်းကြီး1မှာပါတယ်သူတို့နှစ်ယောက်ကမိုးကောင်းကင်ကိုအရှင်လက်လက်တက်သွားတာကမ္ဘာမှာမိုးကောင်းကင်အရှင်လက်လက်တခါမှမတည်သေးပဲတက်သွားတာသူတို့နှစ်ယောက်ပဲရှိတယ်ယေရှုတော်ကောင်းကင်ကိုအရှင်လက်လက်တက်တော့သခင်ယေရှုခရစ်တော်ကတည်သွားသေးတယ်တည်ပြီးမှရှင်ပြန်ထမြောက်ယေရှုကရှင်ပြန်ထမြောက်တဲ့ကိုယ်ခန္ဓာနဲ့ကောင်းကင်မှာဝင်သွားတာအဲ့မဲ့အေလီယာနဲ့အေးနောက်ကအေးနဲ့အေးနဲ့အေးပဲကောင်းကင်မှာအရှင်လက်လက်တခါမှမတည်သေးပဲဝင်သွားတာသူတို့နှစ်ယောက်ကောင်းကင်ကိုဒီ body နဲ့ပဲဒီအသွေးအသားဒီ body တကယ်တော့တိကောခန်းကြီး15မှာကျွန်တော်တို့ရဲ့တည်စင်တက်တဲ့ပုတ်ပြတ်တက်တဲ့ကိုယ်ခန္ဓာဘုရားသခင်ရဲ့နိုင်ငံတော်ကိုအမွေမခံရဘူးမဝင်ရဘူးလို့ပြောထားပြီးသားအဲ့မဲ့သူတို့နှစ်ယောက်ကိုဘုရားကကောင်းကင်ကိုတိမ့်ထားတယ်ကောင်းကင်မှာတိမ့်ထားတယ်အေလိယာနဲ့အေးနောက်ကရှင်မသည်အခန်းကြီး28အငယ်52မှာအားလုံးကြည့်ကြည့်အောင်ရှင်မသည်28အငယ်52မှာ52ကိုကြည့်အောင်တင်းကြိုင်တွင်းတို့သည်ပွင့်လစ်သဖြင့်ချင်းဆက်လျက်ရှိသောတန်ရှင်းသူတို့၏အလောင်းများစွာတို့သည်ထကြ၍ကိုယ်တော်ထမြောက်သည့်နောက်ထုံသူတို့သည်တင်းကြိုင်အတွင်းမှထက်၍တန်ရှင်းသောမြို့တဲသို့ဝင်ပြီးလင်လူများစွာတို့အားထင်ရှားကြ၏အခန်းငယ်52မှာဘယ်လိုရေးထားလဲတန်ရှင်းသူတို့၏အလောင်းများတန်ရှင်းသူဆိုဓမ္မဟောင်းမှာရှိတဲ့တန်ရှင်းသူတွေဘာလို့လဲဆိုယေရှုရှင်ပြန်ထမြောက်ပြီးကောင်းကင်တက်သွားတော့မှယုံကြည်သူဆိုတာပေါ်လာတာအရင်တော့ယုံကြည်သူဆိုတာမရှိတန်ရှင်းသူဆိုတာဖျားနဲ့တွားခဲ့တဲ့သူတွေပြည့်ညက်တော်ထဲမှာတကယ်ကိုအသက်ရှင်ခဲ့တဲ့သူတွေဘုရားသခင်ရှိမှဖြောင်းမတ်တော်သူတွေဓမ္မဟောင်းကလူတွေအဲ့ဓမ္မဟောင်းကသူတွေကတည်သွားပြီဥပမာဣဇက်တို့အာဗြဟံတို့မောရှေတို့ယာကုပ်တို့ဒါဝိဒ်တို့သူတို့ဟာဘယ်မှာလဲသူတို့ဟာတည်သွားကြပြီအဲ့ဒီတည်သွားတဲ့သူတွေရဲ့အလောင်းတွေကယေရှုရှင်ပြန်ထမြောက်တော်လေသူတို့လည်းပြန်ထလာတယ်အဲ့ဒီပြန်ထလာပြီးတဲ့ခါမှာသူတို့ဟာတန်ရှင်းသောမြို့ဆိုတာယေရုရှလင်မြို့လို့ခံယူထားတယ်ယေရုရှလင်ထဲမှာသွားပြီးတော့ထင်ရှားတယ်လေအားလုံးရှိအားလုံးကလက်ဟာဘယ်လိုဖြစ်လို့ဒါဝိဒ်ကငါတို့မြို့တွေရောက်လာဟာအာဗြဟံကြီးပေါ့လာဒါအဲ့ဒီခင်မှာတကယ်ဖြစ်ခဲ့အဲ့လူတွေကယေရှုကောင်းကင်တက်သွားပြီးနောက်ပိုင်းမှာသူတို့တွေလည်းတတိယကောင်းကင်ပရတိတုဘုံရောက်သွားပြီလို့ယူဆရတယ်ဒါမှပဲဒီတန်ရှင်းသူတွေကခရစ်တော်ဒုတိယအချိန်ကြွလာတဲ့အချိန်မှာမိုးကောင်းကင်ကနေတန်ရှင်းသူတွေပြန်ပါလာမှာအခုဒီမှာတန်ရှင်းသူတွေကကောင်းကင်ကိုသွားပြီဒါပေမဲ့ဒီလူတွေကဘာဖြစ်ဘူးလဲတေဘူးတယ်တေလာတဲ့သူတွေကရှင်ပြန်ထမြောက်တဲ့အခါကျမ်းစာကဒီလိုပြောတယ်ယေရှုခရစ်တော်ကိုယုံကြည်တော်သူသည်တေလွန်တော်လဲရှင်လိမ့်ခရစ်တော်ကိုယုံကြည်ငါ့ကိုယုံကြည်တဲ့သူကတေလွန်တော်လဲရှင်လိမ့်ငါသည်ထမြောက်ခြင်းအကြောင်းနဲ့အသက်ရှင်ခြင်းအကြောင်းဖြစ်တယ်ငါ့ကိုယုံကြည်တဲ့သူကတေရင်လဲရှင်အယေရှုဟာအသက်ရှင်နေရှင်ပြန်ထမြောက်တယ်ယေရှုကိုယုံနာတဲ့ဒီယုံကြည်သူတွေကလည်းဘာရှိမလဲရှင်ပြန်ထမြောက်ခြင်းရှိတယ်အလေးပဲဒီလူတွေကတည်ဘူးတယ်ဒီလူတွေလည်းဘာဖြစ်လဲတည်ဘူးတယ်ခရစ်တော်နဲ့အိပ်ပျော်တဲ့သူတွေလည်းတည်သွားပြီတရက်ကြာပြန်ထမြောက်မယ်ကောင်းကင်ကိုဝင်ရမယ်အဲ့ဒါအေးနောက်နဲ့အေလိယားကထူးဆန်းတယ်အေးနောက်နဲ့အေလိယားတခါမှမတည်ရသေးဘူးကောင်းကင်နိုင်ငံမှာသူတို့ဘလို့နေကြလဲသူတို့ပြန်လာအောင်ပါသူတို့ပြန်လာအောင်ပါဗျာဒိချမ်းခန်းကြီး17ကိုကြည့်အောင်ပြန်လာအောင်မယ်သူတို့ဗျာဒိ17ပါဗျာဒိအခန်းကြီး17အခန်းငယ်9ပါဗျာဒိ17အငယ်9ပါသူတို့ဒီတက်တည်ခံပြီးတော့အကအနှဆုံးသောတွင်းတွေကတက်တော့တားရဲ့ဒီသူတို့ကိုစစ်တိုက်၍အောင်လိမ့်မည်အသက်ကိုတက်ပြီးမှသူတို့ဘာလို့မလဲတက်ပလိုက်လဲပြီးတဲ့ခါမှာအားလုံးအခန်းငယ်17ကိုကြည့်အခန်းငယ်17ကိုကြည့်အောင်ထို့နောက်3ရက်ခွဲပြီးလေအဲ့ဒီတက်တေခံ2ပါးဆိုတာတယောက်ကတော့အေလိယားကျင်းနေတယ်ဘာဖြစ်လို့လဲဆိုတော့ထာဝရဘုရားကြီးကြောက်မတ်ဖွယ်သွန်နေကြီးမရောက်ဘီပရောဖက်အေလိယားကိုသင်တို့ရှိရသူငါစီလို့တက်တေခံ2ပါးမှာဗျာဒိတ်ကျမ်းထဲမှာတပါးကအေလိယားဆိုတာသိကြတယ်မင်းနောက်တပါးအေးနောက်ဆိုတာဖြစ်နိုင်ကြီးရှိတယ်ဘာဖြစ်လို့လဲဆိုတော့အေးနောက်နဲ့အေလိယား2ပါးတည်းရပဲကဘာမှမသိရသေးဘူးအဲ့တော့ဘာဖြစ်မလဲဆိုတော့သူတို့ကိုအန်တီခရစ်ကတပ်လိုက်အန်တီခရစ်ကသူတို့တက်ပြီးတဲ့အခါမှာ3ရက်ခွဲကြတဲ့အခါမှာဘုရားသခင်ထံတော်ကအသက်ဝိညာဉ်ဒီသူတို့အထဲသို့ဝင်သည်ဖြစ်သူတို့ဒီမတ်တထ၍မြင်သမျှတော့သူတို့ဒီအလောကြောက်ရွံ့ကြ၏သူတို့ဟာဘာပြန်ဖြစ်လာမလဲတေတာကနေပြန်ထလာမယ်အဲဆိုဒီနှစ်ယောက်ကဘယ်တော့မှတေမှာလဲဗျာဒိတ်ကျမ်းအခန်းကြီး17မှာတေမှာဒီနှစ်ယောက်ကဘယ်တော့တေမှာလဲဘေးရန်ကြီး9နှစ်ရဲ့အလယ်မှာတေမှာအဲဆိုဒီနှစ်ယောက်ကဘယ်တော့ကောင်းနေရောက်သွားတာလဲ
အင်းနောက်ကကြားလာပြီအင်းနောက်ဆိုတာနောအင်းရဲ့အဖိုးအာဒံရဲ့မြီး80မြောက်အာဒံရှိတဲ့အင်းတို့ကိုင်းနဲ့မာလီလာယာရဲ့အင်းနောက်ဆိုတာအာဒံရဲ့80မြောက်ပြောမယ်ဆိုရင်ဟိုဖန်ဆင်းခြင်းပြီးတဲ့နောက်ကအာဒံရဲ့80မြောက်မြီးဖြစ်တယ်အင်းနောက်ဆိုတာအဲ့ဒီအင်းနောက်ကတခါမှမသိရသေးဘူးသူ့မှာအသွေးသားနဲ့ကိုယ်ခန္ဓာရှိသေးလားဆိုရှိသေးတယ်ဘယ်လိုတိရှိလဲဗျာဒိတ်ကျန်အခန်းကြီး7ဘေးရန်ကြီး9နှစ်အထိအင်းနောက်မှာသေစေတက်တဲ့ပုတ်ပြက်တက်တဲ့ကိုခန္ဓာရှိသေးတယ်။ဒါကြောင့်မလို့ Antichrist ကအင်းနောက်ကိုတက်လို့ရတယ်။ဒါကြောင့် Antichrist ကအေလိယကိုတက်လို့ရတယ်။အတိတ်ဘယ်ကအေလိယနဲ့အင်းနောက်ကယေရှုခရစ်တော်လိုလူစားတိကိုခံယူတာမဟုတ်ဘူး။ဖျားစားတိကနေလူစားတိခံယူတာမဟုတ်ဘူး။ဒီနှစ်ယောက်ကတာမန်လူသားပဲဒါမဲ့တာမန်လူသားရဲ့ဘဝဖြစ်ပေမဲ့ကောင်းကင်မှာနှစ်ပေါင်းဘယ်လောက်လောက်ရှိလဲအင်းနောက်ဆိုလို့ရှိရင်နှစ်ပေါင်း9000လောက်ရှိ4000ကျော် 9000 လောက်ရှိမှာအခုထိအေလိယဆိုရင်နှစ်ပေါင်း 2800 လောက်ရှိပြီအင်းနောက်ကနှစ်ပေါင်း 9000 ကခံမှန်းကြည့်အေလိယနှစ်ပေါင်း 2800 ခံမှန်းကြည့်သူတို့နှစ်ယောက်ကတစ်ယောက်ကနှစ်ပေါင်း 2800 တစ်ယောက်ကနှစ်ပေါင်း 9000 ဒီနေ့အထိဟမ်ဘာဂါလည်းမစားဘူးစပါဂက်တီလည်းမစားဘူးထမင်းလည်းမစားဘူးသူတို့နှစ်ယောက်ကကောင်းကင်မှာနှစ်ပေါင်း 9000 လောက်ဘလို့နေနေကြလဲသူတို့နှစ်ယောက်ကဘလို့ခန္ဓာကိုယ်လဲဒီမြေကြီးမှာသူတို့ Antichrist ကတတ်လို့ရတဲ့အထိကိုခန္ဓာပြန်လာတဲ့အချိန်မှာသူတို့တတ်လို့ရတယ်အဲ့ဒီပြဒီနှစ်ယောက်ကအခုထိလူပဲresurrection body ပေါ့ဘူးတေခြင်းကနေရှင်ပြန်ထမြောက်တဲ့ကိုခန္ဓာမဟုတ်ဘူးအဲ့ဒီတော့ကယေရှုခရစ်တော်လည်းလဝါးကားတိုင်းမှာမတေရသေးဘူးတေခြင်းကနေထမြောက်တဲ့ကိုခန္ဓာနဲ့ကောင်းကင်ရောက်သွားမှာမဟုတ်ဘူးဒီနှစ်ယောက်ကပါမန်လူပဲမောရှေလိုရပ်ပေါင်း80ခရီးလိုပဲမောရှေလိုရပ်ပေါင်း80စားလည်းမစားဘူးရေလည်းမတောက်ဘူးအိတ်လည်းမအိတ်ဘူးမိုးတိမ်ထဲမှာဖျားရဲ့ဘုန်းတော်မိုးတိမ်ထဲမှာတိနာတောင်မှာမောရှေနေခဲ့တယ်လို့အေလိယနဲ့အင်းနောက်ကနှစ်ပေါင်း 2,900 လောက်နှစ်ပေါင်း 9,000 လောက်ကောင်းကင်မိုးတိမ်ထဲမှာသူတို့ဟာအိတ်လည်းမအိတ်ဘူးစားလည်းမစားဘူးဟိုမန္နာမဟုတ်ဒီပါရောစားရင်စားမှာကိုပြောလို့မရအောင်ကောင်းကင်မှာမန္နာရှိတယ်ဆိုတော့နော်မန္နာစဘာရှိတယ်ဆိုတော့အေလိယနဲ့အင်းနောက်ကဘလို့နေကြလဲအသက်ကလည်းနှစ် 9,000 လောက်ရှိတယ်အေလိယကပြန်လာရင်အသက်ဘယ်လောက်လဲဆို 2,900 လို့ပြောမှာအင်းနောက်ကပြန်လာရင်အသက်ဘယ်လောက်လဲဆို 9,000 လောက်ရှိပြီဘလို့နေကြဘလို့တို့နေကြလဲတို့ဘလို့နေလဲ supernatural realm တဘာဝလွန်တော့နေပဲဆိုတာဒီမြေကြီးမှာရှိပါတယ်ကျွန်တော်တို့အဲ့ဒါကို accept လုပ်လို့ရတယ်ကျွန်တော်တို့အဲ့ထဲကိုကူးပြောင်းလို့ရတယ်ကျွန်တော်တို့အဲ့ဒီတဘာဝနဲ့ပြောင်းသက်ရှင်လို့ရတယ်ဒါကြောင့်မောရှေကလူသားပဲအသက်120မှာဖယားသခင်ကသာကဲစဉ်းစားကြည့်မောရှေရတဲ့ယောဂါတခုမှမရှိဘူးတဲ့ accident လည်းမဖြစ်ဘူးမောရှေကအက်ဆီဒန့်လည်းမဖြစ်ဘူးယောဂါလည်းမရှိဘူးမျက်စိလည်းမမုံဘူးကြမ်းကြမ်းမမာကြီးဒါဆိုမောရှေကိုဘယ်သူတတ်ဖျားသခင်ကိုယ်တိုင်မောရှေကိုတချိုလိုက်တာမောရှေကကျွန်တော်တေလိုက်တော့မယ်ဆိုဒီတိုင်းတေသွားတာဒါဆိုရင်မောရှေအသက်120ဒီလိုကြမ်းကြမ်းမမာဘလို့နေလဲ supernatural realms ရှိတယ်ဒါကြောင့်ယေရှုခရစ်တော်ကအလိုတော်ဒီကောင်းကင်ဘုံ၌ပြည့်စုံတဲ့ကဲ့သို့မြေကြီးမှာပြည့်စုံပါစေကောင်းကင်ကကောင်းကင်မှာပဲရှိပါဘူးဒီမြေကြီးကိုဝင်ပြီးတော့ invade လုပ်လို့ရတယ်ကောင်းကင်ဘုံကမြေကြီးကိုဝင်ပြီးတော့ကျူးကျော်လို့ရတယ်ကောင်းကင်နိုင်ငံကမြေကြီးကိုဝင်သိမ်းလို့ရတယ်အခုနိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံဝင်သိမ်းသလိုပဲ invasion ပေါ့ဟာရုရှားကလည်းတူရကီပါလေ Ukraine ကိုသိမ်းခြင်းသလို China ကလည်း Taiwan ကိုသိမ်းခြင်းသလိုမျိုးကောင်းကင်နိုင်ငံကလည်းဒီမြေကြီးကိုပြန်သိမ်းခြင်းတယ်အာမင်အဘလို့နေရာတွေမှာသိမ်းတယ်ကျွန်တော်တို့ရှိတဲ့နေရာတွေမှာသိမ်းတာအာမင်တဲ့ရှိတဲ့နေရာတွေမှာကောင်းကင်ကမြေကြီးကိုသိမ်းထားတယ်။အဲ့တော့မြေကြီးရဲ့ activity တွေပျောက်သွားပြီးတော့ supernatural တွေကအဲ့နေရာမှာ manifest ဖြစ်နေတယ်။တဘာဝလုံးတဲ့အရာတွေအဲ့နေရာမှာထင်ရှားနေတယ်။မြေကြီးမှာယောဂါရှိတယ်။ကောင်းကင်မှာယောဂါမရှိဘူး။တင်ရှိတဲ့နေရာမှာကောင်းကင်ကဝင်သိမ်းထားတဲ့အတွက်ယောဂါတွေပျောက်နေအဲ့နေရာမှာ။ hallelujah အဲ့ဒါပါလေ supernatural တဘာဝလုံးရှင်တန်ခြင်းတဘာဝလုံးရှင်တန်ခြင်းဖြစ်ပါဘာနည်းရောက်ကတဘာဝလွန်တော့နေပဲဒီနေ့အေးနောက်တို့အေလိယတို့လို့သွာလာအသက်ရှင်ကြမလဲအာမင်အာမင်အာမင်ဟာလေလုယာယေရှုကရပ်ပေါင်း40မစား
မောရှေရဲ့ပေါင်း80မမစားဘူးဘာမတော့အေလီယာနဲ့အေနောက်သူတို့ကအိတ်လည်းမအိတ်ဘူးစားလည်းမစားဘူးတောက်လည်းမတောက်ဘူးနှစ်ပေါင်းဘယ်လောက်လဲနှစ်ပေါင်း2900အေလီယာနှစ်2900ရှိမောရှေအေနောက်ကနှစ်ပေါင်း9000ကျော်ရှိပြီ4000ကျော်ဟာလေလုယာဟာလေလုယာဟာလေလုယာအာမင်ဟာလေလုယာဒါဟာပါလေစူပါနက်ချူရယ်တဘာဝလွန်ရှင်သန်ခြင်းဘသူတွေရှင်နေရလဲတာမန်လူသားတွေရှင်သန်နေတာတာမန်လူသားတယောက်ကတဘာဝလွန်နေထိုင်နေတာကျွန်တော်အံ့ဩတယ်အေလီယာနဲ့အေနောက်ကိုကျွန်တော်လက်ထူရှမာသဲခန်းကြီး14ကိုတွားရအောင်ရှမာသဲ14ကမ္ဘာမှာ1910တုန်းကကမ္ဘာမှာ bubonic plague ဆိုတဲ့ဒီကိုရိုနာဗိုင်းရပ်စ်လိုမျိုးပဲ1910ပေါ့ဒီပထမကမ္ဘာစစ်အဲ့ဒီခေတ်လောက်ကပေါ့မတိုင်ခင်เนาะအိနာဝင်းချက်မှာဘာဖြစ်ခဲ့လဲဆိုတော့ဒီ bubonic plague ဆိုတဲ့ယောဂါကြီး plague ယောဂါကြီးကကူးစက်မှုဖြစ်တယ်လူတွေကအလူအလဲခံရတယ်ဒီယောဂါနဲ့လူတွေအများကြီးတည်တယ်အုံနဲ့ကျင်းနဲ့တည်တာကိုရိုနာဗိုင်းရပ်စ်မှာတည်တာထက်ပိုဆိုးတယ်တည်တာတည်နေတဲ့ခန္ဓာကိုယ်တွေကိုပြန်ကောက်ဖို့ကောက်မဲ့သူတော့မလောက်ဘူးတည်တာเนาะ1910တုန်းကသေးသွားတဲ့လူတွေရဲ့ဒီ dead body ကိုပြန်ကောက်ဖို့အတွက်ကောက်မဲ့လူတော်မလောက်ဘူးအဲ့ဒါနဲ့အနာယောဂါငြင်းချင်းဆူတောင်းနေဆရာကြီး John G. Lake ဆိုတာရှိတယ်အဲ့ John G. Lake ကဘာလုပ်လဲဆိုလို့ရှိရင်သူနေတဲ့ပတ်ဝန်းကျင်မှာသူနေတဲ့မြို့မှာအိမ်နေထဲမှာလူတွေတေးနေတယ်ဗျာအဲ့ဒီပဲယောဂါဒီ virus ကကူးစက်ပြီးတော့တေးကုန်တာအဲ့ဒါသူဘာလုပ်လဲဆိုတော့ကျွန်တော်ကူပြားစေကျွန်တော်ဒီယောဂါတွေကိုပြန်ကောက်တဲ့နေရာမှာကျွန်တော်လည်းအတူတူတာဝန်ထမ်းဆောင်ပြီးကုပရစေဆိုပြီးသူလည်းတောက်ကူတယ်။အဲ့ဒါနဲ့တေတဲ့သူတွေကိုတေလာတယ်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 ။ဒါနဲ့ဘာဖြစ်လဲဆိုတော့သူ့ကိုယောဂါကမကူးလာ။ဆယ်တဲ့သူတွေကအမျိုးမျိုးသောကိုအကာအကွယ်တွေနဲ့ယောဂါလူနာတွေကိုကောက်တယ်။လူနာတွေပဲမဟုတ်လူသေးတွေကိုကောက်တယ်။ဒါမဲ့ဂျွန်ဂျီလိတ်ကဘာမှအကာအကွယ်မပါဘဲနဲ့လူသေးတွေကိုလိုက်ကောက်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 ရင်းနဲ့လူတွေကအံ့ဩတယ်။နောက်ဆုံးဆရာဝန်တွေကအံ့ဩတယ်။မင်းကြီးမှဘာလို့ယောဂါမကူးလဲဆိုတော့ဘာပြန်ပြောလဲဆိုလို့ရှိရင်ငါထဲမှာခရစ်တော်ရှင်တန်နေတယ်။ငါထဲမှာတန်ရှင်သောဝိညာဉ်တော်ရှိနေတယ်။တန်ရှင်သောဝိညာဉ်တော်ငါ့ကိုလွှမ်းမိုးထားတယ်။တန်ရှင်သောဝိညာဉ်တော်ငါ့ရဲ့ဝိညာဉ်မှာပဲလွှမ်းမိုးငါ့ရဲ့ခန္ဓာမှာလည်းလွှမ်းမိုးထားတယ်။အဲ့ဒါနဲ့ဘာလို့တော့လဲဆိုတော့ဆရာဝန်တွေကဂျွန်ဂျီလိတ်ကိုဘာကြောင့်ယောဂမကူးလဲ။ဂျွန်ဂျီလိတ်ပုံမှာဘာကြောင့် virus က affect မဖြစ်တာလဲ။ဒါနဲ့သူတို့စမ်းကျင်တော့သူတို့နားမှာတည်နေတဲ့လူတစ်ယောက်ရဲ့အထက်ကအမြုပ်ကိုသူတို့ကယူလိုက်တယ်ဆရာဝန်ကအဲ့တေသွားတဲ့သူရဲ့အမြုပ်ကိုသူကယူပြီးတော့ microscope ထဲမှာထည့်ပြီးတော့ကြည့်လိုက်တဲ့အခါမှာအဲ့ဒီအမြုပ်ထဲမှာအဲ့ဒီ virus တွေဟာရှင်သန်နေတယ်။အဲ့ဒီ virus တွေကအားကြီးစွာရှင်သန်ပြီးတော့ဒီ virus ကိုထိရင်တေသွားနိုင်တယ်။အဲ့ဒါဂျွန်ဂျီလိတ်ရဲ့လက်ဖွားပေါ်မှာတင်လိုက်တယ်။အဲ့ဒီအမြုပ်ထဲမှာရှိတဲ့ virus ကိုဂျွန်ဂျီလိတ်ရဲ့လက်ဖွားပေါ်မှာတင်ပြီးတော့ microscope နဲ့ပြန်စစ်လိုက်တဲ့အချိန်မှာအဲ့ဒီ virus တွေကဂျွန်ဂျီလိတ်ရဲ့လက်ပေါ်မှာတေသွားတယ်။ဂျွန်ဂျီလိတ်ကမတည်ပါဘူး virus ကသူ့လက်ပေါ်မှာတည်သွားတယ် hallelujah hallelujah မခါတာရဘာဟာစန်တာရဘာယာ hallelujah hallelujah ဒီကာလဟာ supernatural ကိုကျွန်တော်တို့ plan ရမယ့်အချိန်ဒါနဲ့ဂျွန်ဂျီလိတ်ကိုပြောတယ်မင်းဘယ်လိုဖြစ်တာလဲဆိုတော့ပြောပြတယ်ဒါဟာတန်ရှင်သောဝိညာဉ်တော်ရဲ့ဏ္ဍာမဖြစ်တယ်တန်ရှင်သောဝိညာဉ်တော်ရဲ့ဤဥပရိသဖြစ်တယ်ဝိညာဉ်တော်ဟာငါ့အထက်မှာရှင်သန်ခရစ်တော်ကိုမိမိတတ်ခင်ကဲတင်ပိုင်ရှင်ဖြစ်ငါလက်ခံထားတဲ့အခါတန်ရှင်သောဝိညာဉ်တော်ဖျားငါအထဲမှာရှင်သန်နေတယ်။အဲ့ဒီဝိညာဉ်တော်ကငါရဲ့ဝိညာဉ်ငါရဲ့စိတ်ငါခန္ဓာကိုအားလုံးဖြစ်တယ်။ तू ကငါရဲ့ခန္ဓာစိတ်ဝိညာဉ်မှာရှင်သန်နေတယ်။ဒါကြောင့်ယေရှုခရစ်တော်ကိုတည်ခြင်းမှာထမ်းမြောက်စေသောထိုဝိညာဉ်တော်သည်တင်တို့အထဲ၌ကျင်းဝတ်တော်မူလျင်တင်တတ်သောကိုယ်ကာယကိုပင်ရှင်စေတယ်။ဟာလေလုယာ။တည်စေတတ်သောကိုယ်ကာယကိုပင်ရှင်းစေနိုင်တယ်တန်ရှင်းသောဝိညာဉ်တော်ချိန်ဝတ်တာအဲဒါကြောင့်မလို့ဒီ virus တွေကဒီဆရာကြီးကိုထိလို့မရဘူး spoken washington မှာသူကတရက်မှာအနာယောဂငြင်းချင်း training နေလုပ်တယ် healing နေလုပ်တယ် shut down နေလုပ်တယ်တရားဟောပွဲနေလုပ်တယ်ယောဂတွေကိုသူလိုက် shut down နောက်ဆုံးလဲကြောယောဂတွေကိုသူ shut down ပြီးတော့တရက်လည်းကြောက်သူခီးထွက်သွားသူပြန်လာတဲ့အခါဒီ spoken washington မှာဘာလုပ်တော့လဲဆိုတော့နာယောဂငြင်းငြင်း training လုပ်တယ်
လူနာတွေကိုဘယ်လိုငြိမ်းမလဲ Americans အပေါ်မှာဘယ်လိုရှောက်လန်းမလဲအဲ့ဒါနဲ့နာယောဂငြိမ်းတဲ့သူတွေများလာတော့အဲ့ဒီ spoken Washington ကြီးက government governor ကြီးက announce လုပ်တယ် American နိုင်ငံမှာရောသူတို့အဲ့ခေတ်တုန်းကကြီးညာလိုက်တယ်ဒီခေတ်မှာကဘာပေါ်မှာအကျမ်းမာဆုံးမြို့တော်အနေနဲ့ကျမ်းမာကြီးညာလိုက်တယ် hallelujah ကဘာရဲ့အကျမ်းမာဆုံးမြို့တော်ဖြစ်သွားတယ်ဘယ်သူရှိတဲ့မြို့လဲจอห์นจีเล็กရှိတဲ့မြို့จอห์นจีเล็กရှိတဲ့မြို့ကဘာအကျမ်းမာဆုံးမြို့ဘာလို့လဲအနာငင်းချင်းပြန်လုံးမဲ့သူမျိုး train train နဲ့ဒီလူတွေကယောဂါတွေတွေ့စုတောင်းယောဂါတွေဆိုတော့နောက်ဆုံးနိုင်ငံကြီးကမြို့ကြီးကကျမ်းမာမြို့ကြီးက record တွေကိုပြန်စစ်တဲ့အခါမှာတော့အားလုံးကို analyze လုပ်လိုက်တဲ့အချိန်မှာဘာမှရှိဘူးလဲဆိုလို့ရှိရင်ဒီ Washington ဒီ spoken မြို့ကြီးမှာဘာမှရှိဘူးလဲဆိုလို့ရှိရင်ယောဂါတွေကနင်းနေဘာကြောင့်လဲဆိုတော့ပြန်ပြီးတော့ record ကိုပြန်ရှာတော့ John G Lake ရှိလို့တဲ့ John G Lake ရဲ့လူတွေက live ဆူတောင်းတော့လူနာတွေကစိတ်ယုံမသွားအောင်အကျမ်းမာဆုံးကြစိတ်ယုံတွေကနေပြန်စင်းလာ hallelujah hallelujah ကျွန်တော်တို့နေ့ရက်မှာဒီနေ့မကြခင်မှာများစွာပေါ်လာတော့မယ်ကျွန်တော်တို့လည်း school of holy spirit ကိုဖွင့်လှစ်ထားပဲ John G Lake တို့နေ့ရက်တွေဖြစ်ခဲ့တဲ့ revival တွေနှစ်ဆအရှိန်ဟုန်နဲ့ပြန်လာမယ် Smith Wigglesworth လက်ထက်မှာဖြစ်ခဲ့တဲ့ revival တွေဟာနှစ်ဆတော့အရှိန်ဟုန်နဲ့ပြန်လာမယ်ဒါကြောင့်ကျွန်တော်တို့ဘုရားသခင်ကလေsocial distancing လုပ်လိုက်တယ်။အရင်တွေ့နေကြသူတွေနဲ့မတွေ့ရတော့။အရင်တွေ့နေတဲ့ပုံစံတွေနဲ့လည်းမတွေ့ရအောင်။ဘာလုပ်လိုက်ကြလဲဖေ။ဖေကဒီချိန်မှာဒီ inspire လုပ်ဖို့ကိုကျွန်တော်တို့ပုံမှန်တွေ့နေကြအတိုင်းဝိုင်းနဲ့ပဲပေးမတွေ့တော့ပဲနဲ့ကျွန်တော်တို့ကိုမြောက်များစွာသောမိတ်ဆွေအသစ်တွေနဲ့ပေးတွေ့တယ်။ဒီကျွန်တော်တို့ကတော့ထင်ပါတယ်ဘာလို့ corona virus ကမလေးရှားမှာမရက်သေးတာလဲ။ဘာလို့ corona virus ကမလေးရှားမှာရက်ပြီးတော့ဘာလို့မလေးရှားနိုင်ငံကနိုင်ငံတကာကို visa တွေမပေးသေးလဲ။အလုံးမပေးသေးလဲ။မလေးရှားနိုင်ငံမှာကိုရိုနာဗိုင်းရပicကြီးကရပ်သွားပြီ။နိုင်ငံတကာကိုဗီဇာတွေပြန်ပေးရင်ကျွန်တော်တို့တွေကလည်းအရင်လိုပြန်လုပ်ကြတော့အရင်လိုလေးနဲ့ကျင်တတ်ကြတော့မယ်။ဖခင်ကဘာလုပ်လိုက်လဲဆိုတော့လုံးဝခွင့်မပေးဘူး။ကြာကြီးချိန်ဆွဲတာလေ။ဘာလို့သူကြာကြီးချိန်ဆွဲတာလဲ။သူလုံးမဲ့ revival တွေ။ကျွန်တော်တို့ကအရင်လိုလုံးခွင့်မရတဲ့ခါမှာပုံစံတွေပြောင်းလုပ်လာ။ကျွန်တော်ဒီ Zoom meeting တွေမှာတွေ့ပါတယ်။ကျွန်တော်လုံးဝတခါမှမထိတွေ့ဘူးတဲ့မိတ်ဆွေအစ်တွေကိုနေ့တိုင်းတွေ့ရတယ်။မိတ်ဆွေအစ်တွေများစွာနဲ့ပဲနှုတ်ကပတ်တော်ဝင်ကကျွန်တော်တို့အချင်းယူဒီမှာပါဝင်တဲ့သူတွေကလည်းထပြီးယုံကြည်ခြင်းနဲ့လှုပ်လာကြထပြီးယုံကြည်ခြင်းနဲ့ခြေလှမ်းလှလာ Miracle signs and wonders ဒီပေါ်မှာရှောက်လှလာအခုကျောင်း school of holy spirit တွေဖွင့်လာနိုင်တယ် now ဆိုလို့ရှိရင် hallelujah hallelujah ကျွန်တော်မြန်မာအတိုင်းဝိုင်းမြန်မာအတိုင်းဝိုင်းနေရှိတဲ့နေရာတွေမှာကြီးမားအံ့ဩပဲတော့ not true revival က broke out ဖြစ်တော့မှာနေရာတိုင်းမှာဖြစ်တော့မှာနေရာတိုင်းမှာဖြစ်တော့မှာဖခင်ကသူ impartation တွေလည်းပေးနေတယ် season တွေလည်းကူးဆက်နေတယ်ကူးဆက်နေတယ်ယုံကြည်ခြင်းတွေကူးဆက်နေတယ်ဟာဒိတ်တိတ်ခြင်းတွေကူးဆက်နေတယ် supernatural တွေကူးဆက်နေတယ် hallelujah hallelujah ကျွန်တော်တို့ရဲ့ mindset ကိုဘုရားသခင်ပြန်ပြီးစေချောတန့်ရှင်းပေးနေတယ် amen supernatural သူရဲ့နှုတ်ကပတ်တော်နဲ့ဘုရားတန့်ရှင်းပေးနေတယ်အာမြန်မာလေးရှားနိုင်ငံမှာလည်း revival ဖြစ်သလိုအဂျပန်မှာလည်းဖြစ်နေမယ်ကိုရီးယားမှာလည်းဖြစ်နေမယ် hallelujah shakaba us မှာလည်းဖြစ်နေမယ် amen amen europe မှာလည်းဖြစ်နေမယ် norway မှာဖြစ်နေမယ် denmark မှာဖြစ်နေမယ်ဟာဖျားရှင်ကနေရာတကာ austria မှာဖြစ်နေမယ် australia မှာဖြစ်နေမယ် singapore မှာဖြစ်နေမယ် thailand မှာဖြစ်နေမယ်မြန်မာတိုင်းနယ်လုံးနေရာအနဲ့မှာဖြစ်နေ hallelujah ဘုရားဘာလုပ်နေလဲကျွန်တော်တို့လုံးနေကြပုံစံတွေလုံးမှာဆိုလို့အရင်ကြားနေကြဟာတွေပဲပြန်ကြားမှာဆိုလို့ဘုရားလုပ်လိုက်တယ်အချင်းစွဲပလိုက်တယ်အရင်တွေးနေကြအတိုင်းပဲတွေးမှာဆိုလို့အရင်စဉ်းစားတယ်လို့ပဲပြန်စဉ်းစားမှာဆိုလို့အရင်လုတ်ချင်တယ်လို့ပဲပြန်လုတ်မှာဆိုလို့ဘုရားဘာလုတ်လိုက်ပြီလဲ तू လုတ်နေတယ် तू လှပဆိုတာလုတ်နေတာကိုနားလဲရတယ် तू ကဒီချိန်မှာလှပဆိုတာလုတ်နေတယ် yeah german germany မှာလည်းဖြစ်မယ် yes amen ဘုရားရှင်ကြည်ကြည်ဒီမှာတွေ့လားနိုင်ငံတကာမှာဘာဖြစ်နေပြီလဲစာငတ်တဲ့သူတွေအများကြီးပေါ်နေပြီနိုင်ငံတကာမှာပေါ်နေတာစာငတ်တဲ့သူတွေ hallelujah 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 ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းမှာဘယ်မှာ၄လဲနိုင်ငံတကာမှာပေါ်လာတော့ amen hallelujah hallelujah ဘုရားရှင်ကကျွန်တော်တို့ဘာလုပ်တာလဲဒီကာလမှာကျွန်တော်တို့က supernatural တဲ့ holy spirit miracle signs and wonder ဘိသိက်ခြင်းဘိသိက်ခြင်းဘိသိက်ခြင်းဘာလို့ဒါတွေတဲ့လဲတကယ်လို့ဒါပဲယေရှုခရစ်တော်ကတပည့်တော်တွေကိုငါကောင်းဝင်ကြတော့မယ်နော်ဆိုပြီးတော့စိတ်ချလက်ချမထားခင်နိုင်ဘူးဖြစ်ต้องนี่ควายตู train me ตู่ใส่ไม่ฉะตู่อี้ซงเว้ยเราก็ไม่น้ําไม่เหลวเราก็ไม่น้ําไม่เหลวเปตรุเยบอล้างชอกตาไปตีล่ะเยชูอ่ะต้องนี่ควายตู่ตะเบ่เนี่ยอตุเนี่ยตู่ตีเลยตู่ใส่ไม่ฉะตู่ใส่ฉะล่ะตันชินต้องวิญญาณตู่ใส่ฉะล่ะเบ้ตึกเชิญ
แต่ตัวเองมาด้วยก้องเนี่ยตะโกมาแข่งมาทั่วเนี่ยรู้สึกไม่ชอบต้องเนี่ยคุยมาเทรนมีมันงามมินุรู้สึกไม่ชอบต้องเนี่ยคุยงามมินุลิจินาบีมีมันมินุงามรู้สึกไม่ชอบพับลูกเลยไปเตะเชียงมาปาไปลงมาอุโรสังกูไม่ยากไปเตะเชียงมาปาไปเยซูปงโมกูเทียชาลูไม่ยากไปเตะกันยังยี่จีนี่พอต้องมาสีดอเลยเต็มรอบตัวแต่เช่นเราวิญญาณเราเส้นแต่ตัวก็เต็มรอบที่ตะโกขันยาวอยู่เยรูซาเล็มมาซาวิยูราบิชมาริบิเมจิสุนันบาปเช่นมาเลยงัดตัดทิพย์เลยไม่ได้เยซูตัดทิพย์ผู้บาลูราเลยไปเตะลูราถ้าจะเจอเราแต่เช่นเราวิญญาณเราปูลีละปูสังเกตปูดาวดาลาเลยอาเมนอาเมนฮาเลลูยาHallelujah. Hallelujah. As you don't see, like in the Yama, a gem as a mutiny net. Palukale, a chonya, Luri, a team of you can I? Mate can you sally a kang in the Sunday go to pay out? Mate sally, I get the sun in it. She should be seaway though.သူတို့ကိုလွတ်တော်မူစဉ်တွင်တပည့်တော်တို့ကိုလှေစီး၍ကမ်းတစ်ဖက်သို့အရင်ကူးစေတော်မူ၏စီဝေတော်သူတို့ကိုလှုပ်ပြီးမှဆူတောင်းပတ္ထနာပြုအံ့သောငါတောင်ပေါ်၌စိတ်ကိုရာအရတ်သို့စိတ်ကိုရာဆတောင်ပေါ်၌စိတ်ကိုရာအရတ်သို့တက်ကြွသဖြင့်ညအချိန်ရောက်သောအခါတယောက်တည်းရှိနေတော်မူ၏လေမူကအိုင်အလယ်၌ရှိ၍လေမတင့်သောကြောင့်လှိုင်းတဘိုးလှုပ်ရှားခြင်းကိုပြင်းစွာခံရ၏ညသုံးချက်တီးကြောအချိန်၌เยชูดิไอ้บอมาสัตว์ต่อเพียงเนี่ยตะเบ้รอรู้ชื่ออ่ะโซจั่วรอหมู่อิโทโตไอ้บอมาสัตว์ต่อเพียงอยู่จั่วรอหมู่ติโกตรุดิเมียนลินไถ่แล่นอยู่พุทธสีผิดติหุจောက်ต้อใส่เนออเฮจาติตรุบาลุเทนเนอีเวลสปิริตโลเทนเนตะเยโลเทนเนนัสโซโลเทนเนบะโดละเยชูเยชูกะเนเชอรัลกะนี่ซูเปอร์เนเชอรัลโปียงลาเดคามาอนีกะตะเบ้ดิโกไรกะงะเสียกะตะคินพยาหุบดีอ่ะงัดเสียงารู้ตะคินก็พุ่ตะยิพุ่ตะยิตะเยตะสีพุ่มาขึ้นนี่ล่ะตะเยมาขึ้นนี่ล่ะตรุบาขึ้นเลยตรุคอนฟิวส์ขึ้นล่ะเราดีนี้เนี่ยมาเลยตะคะตะคะมายงจีตูริอ่ะตันชินโนวิญญาณโหลดเนี่ยนมิตรลักษณะริโอนัสซูဆိုပြီးတော့လူတွေကဘာလုပ်လာတော့လဲနာမည်ပေးလာတော့ဘုရားသခင်လုပ်တဲ့အမှုတွေကို evil spirit နဲ့မှားကြเยชูคริสต์တော်ကနတ်ဆိုးနှင်ထုတ်လိုက်တဲ့အချိန်မှာเยชูကိုဖာရီရှဲတွေကပြောလဲဆိုတော့ဘေလဇေဘူးလာနတ်ဆိုးမင်းကိုအပိပြုတ်ပြီးနှင်ထုတ်တယ်ဘီဇဘတ်ဘေလဇေဘူးလာဆိုတာကောင်းကင်မှာရှိအဲ့နတ်ကအဲ့ဒီကောင်းကင်ရဲ့နတ်ဖယားကြီးကိုအမိပြုတ်ပြီးတော့နတ်ဆိုးနှင်ထုတ်တယ်လို့ဖာရီရှဲတွေကထင်ကြတယ်အော်နတ်ဆိုးတွေရဲ့ဆရာကသူ့ဆရာသူ့တပည့်တွေကိုနှင်ထုတ်လိုက်လို့နတ်ဆိုးတွေပြေးသွားတယ်လို့ထင်တယ်တကယ်တော့အဲ့နေเยชูကပြောလဲမင်းတို့ဝိညာဉ်တော်မစော်ကားနဲ့တဲ့ဝိညာဉ်တော်ကိုစော်ကားရင်ခွင့်မလွတ်ဘူးတော့ယေရှုကပြန်ပြောတယ်။မင်းတို့တားတော်ငါ့ကိုစော်ကားရင်စော်ကား။မင်းတို့ခမဲတော်ကိုစော်ကားဘူးတဲ့အတိတ်မှာလေဓမ္မဟောင်းကလာ။မင်းတန်ရှင်းတော်ဝိညာဉ်တော်အခုအလုံးလုံးတယ်မင်းတို့မစော်ကားနဲ့တော့ယေရှုက။ပါရီရှဲတွေကဝိညာဉ်တော်လောက်တာကိုနှဆိုးပါ။စာတယ်မှာတရေတစီပါဆိုပြီးတော့သူတို့ဆွဆွဲလာတယ်။အခုတပည့်တွေလည်းဘလို့ထင်လာလဲဆိုတော့ယေရှုရေပေါ်လမ်းလျှောက်လာတယ်။ဘာလဲလမ်းလျှောက်လဲဝိညာဉ်တော်အားဖြင့်เยชูอ่ะအသက်30မှာဝိညာဉ်တော်ရတယ်ဝိညာဉ်တော်မရခင်เยชูဘာနမိတ်လက္ခဏာမှမလုပ်လက်သမားရဲ့သားတယောက်ပဲတာမန်လက်သမားအလုပ်ကိုလုပ်တယ်အဲ့အသက်30နောက်ပိုင်းမှာအခုရေပေါ်မှာလမ်းလျှောက်လာတယ်ဘာအဖြစ်လဲဝိညာဉ်တော်အားဖြင့်နတ်ဆိုးနှင်ထုတ်တော့ရတယ်เยชูကဘယ်လိုပြောလဲငါသည်ဖျားသခင်ဤဝိညာဉ်တော်ကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်သည်မှန်လျင်အကယ်စင်စစ်ဖျားသခင်နိုင်ငံတော်တည်ချိန်ရောက်ပြီအဲ့တော့ကောင်းကင်နိုင်ငံကမြေကြီးကို invade လုပ်မယ်ဆိုရင်ဘာလို့လဲဝိညာဉ်တော်ရဲ့ anointing လို့ဘသူတွေထွက်သွားမှာလဲနတ်ဆိုးရဲ့လောက်ရက်တွေဖယ်ထွက်သွားအခုဒီမှာဗာတွေ့ရတယ်ဆိုယေရှုကဝိညာဉ်တော်အားဖြင့်လဲသူရေပေါ်လမ်းလျှောက်ပြီစူပါနက်ချရယ်နက်ချရယ်မှသူမရှိတော့အဲ့ဒါတပည့်တွေကယေရှုကိုဖုတ်တဆေဖြစ်သည်ဟုကြောက်တော့စိတ်နဲ့အော်ဟေ့ကြီးတပည့်တွေအားလုံးကြောက်နေတယ်အခန်းငယ်23ကိုကျွန်တော်ပြန်ဖတ်ကြည့်စစ်ချင်တယ်အခန်းငယ်23မှာစီဝေတော်သူတို့ကိုလှုပ်ပြီးမှဆူတောင်းပတနာပြုအံ့သောငါတောင်ပေါ်၌စိတ်ခွေရာအရတုကြွသည်ဖြစ်ညအချိန်ရောက်သောအခါတယောက်တည်းရှိနေတော်မူ၏ယေရှုကရက်40အစာချောင်းခဲ့ယေရှုကိုရေပေါ်လမ်းလျှောက်စေနိုင်တာယေရှုကိုစူပါနက်ချရယ်အပေါ်မှာရှင်သန်စေနိုင်တာနံပါတ်1တစ်ချက်ဒီရက်ပေါင်း40အစာချောင်းခဲ့နံပါတ်2တစ်ချက်ဒီယေရှုကဆူတောင်းခြင်းထဲမှာအချိန်ယူရတဲ့သူဖြစ်တယ်
အဲ့တဲ့ natural မှာမနေခြင်းဘူး supernatural ပေါ်မှာရှောက်လန်းခြင်းလေတဘာဝလွန်တဲ့အဖြစ်ပြက်တွေယေရှုလိုရေပေါ်မှာသွားလျှောက်ဖို့ try မှုပြောနေရမှာဘူးတင်နေ့တိုင်းမှာတင်ဘဝမှာရေပေါ်လမ်းလျှောက်တလို့ပဲနေ့ရက်တိုင်းမှာမဖြစ်နိုင်တဲ့အရာတွေပေါ်မှာလမ်းလျှောက်ရတာအများကြီးပဲပြောလို့မရယေရှုလိုလည်းရေပေါ်ရှောက်ရှောက်ရှိတယ်ဒီတက်တွေတွေအများကြီးရှိတယ်ဒီလိုတက်တွေခံချက်တွေအများကြီးရှိတယ်ကမ္ဘာမှာ supernatural ပေါ်မှာနေ့ရက်တိုင်းလျှောက်နိုင်ဖို့အတွက်ယေရှုခရစ်တော်ကရက်40ပဲအစာရှောင်ခဲ့တာမဟုတ်ယေရှုကသူ့ဘဝမှာဆူတောင်းခြင်းမှာအချိန်ယူတယ်အခုမှပါတွေ့ရတယ်တပည့်တွေဂါလိလဲအိမ်ကိုဖြတ်တဲ့အချိန်ယေရှုခရစ်တော်ကတောင်ပေါ်မှာစိတ်ကြွယ်ရာအဲ့မှာတယောက်တည်းဆူတောင်းခြင်းကအချိန်ယူပြီးကြံခဲ့ဒီဆူတောင်းခြင်းမှာနေတဲ့သူက supernatural ကိုမလုပ်နိုင်နဲ့ accept လုပ်နိုင်တယ် supernatural ကိုကူးပြောင်းသွားနိုင်တယ်ဆူတောင်းခြင်းမျက်မှောက်တော်အထဲမှာများများအချိန်ယူရတဲ့သူတွေက natural ကနေ supernatural ကိုကူးပြောင်းဖို့လွယ်တဲ့သူတွေဖြစ်တယ် vision တွေရဖို့အတွက်လွယ်တယ်စုကျေးဇူးတွေရဖို့အတွက်လွယ်တယ် miracles တွေဖြစ်ဖို့အတွက်လွယ်တယ် supernatural အပေါ်မှာရှောက်လန်းဖို့အတွက် supernatural နေပယ်ထဲမှာရှင်းတန်းကျင်လည်ဖို့အတွက်လွယ်ကူသောသူတွေကဘယ်သူတွေလဲစုတောင်းခြင်းထဲမှာအချိန်ယူတဲ့သူတွေဘာလဲစုတောင်းခြင်းอ่ะဟာတနေ့နေ့ပြဿနာတွေတောင်းကိုတော့ကိုယ်တော့တည်ရနော်အကျွေးရပေးရတော့မယ်နော်အဲတချို့ကပြောဆရာကြီးတောင်းလာပေါ့အကြာကြီးတောင်းလာပေါ့တနေ့သုံးကြထမင်းမစားခင်တိုင်းအမြဲတောင်းတယ်အဲ့ဒါမရဘူးအဲ့ဒါကိုပြောရမှာမဟုတ်ဟာတောင်းလာပေါ့ဟိုအကျွေးချေဖို့အတွက်တောင်းမယ်ဟာအနာရောဂါပျောက်ဖို့အတွက်တောင်းတယ်နော်မိသားစုတွေအဆင်ပြေဖို့အတွက်တောင်းတယ်ကျန်းကျန်းမာမာနေဖို့ထိုင်ဖို့အားလုံးအဆင်ပြေဖို့ဖျားရှင်ကောင်းကြီးပေးဖို့ဆုတောင်းတယ်အဲ့လောက်တော့မဟုတ်ဘူးယေရှုကအဲ့ဒါတောက်တောက်တာမဟုတ်ဘူး။ तू ကမျက်မှောက်တော်ထဲမှာဖခင်ရဲ့မျက်မှောက်တော်ထဲမှာ तू သွားပြီးအချိန်ယူတာ။အဲ့မျက်မှောက်တော်ကိုချစ်တာအဲ့ထဲမှာ तू အချိန်ယူတာ။အဲ့ဒါကိုဘာလဲ तू ရဲ့ quiet time तू ရဲ့ quiet place တကယ်တိတ်ငြိမ်သက်တဲ့ဖခင်ရဲ့မျက်မှောက်တော်ထဲမှာ तू အချိန်များများယူတာ။ hallelujah ။တင်းလဲအဲ့ထဲမှာနေလို့ရတယ်။တင်းအဲ့ထဲမှာတခြင်းနေစုံနေလို့ရတယ်။အချိန်များများယူပါ။ I love I love I love your presence.ဘာလို့လို့ရလဲအဲမျက်မှောက်တော်ထဲမှာနေလို့ရတယ် I love I love I love your presence မျက်မှောက်တော်ထဲမှာသင်ချစ်ပြီးနေနေလို့ရတယ်သူမျက်မှောက်တော်သင်စားငတ်အဲဒီလူတွေကပဲ supernatural ကိုပြောင်းသွားလို့ရ I love ဆိုလို့ရှင်တရား worship ကလည်း45မိနစ်တောင်ရှိပြီဒီနေ့ဖျားချောင်းလာတာထိုင်ဦးမထိုင်ရအောင်မပြီးသေးဘူးလားမသိလက်ကလည်းမြောက်လာတာညောင်းနေပြီအချင်းတွေလည်းအော်ဆိုရတာမောနေပြီအပေါ်က worship leader မဝသေးဘူးမဝသေးဘူးအော်အဲ့ဒီဝပါပြီဆိုမှတရားဟောဆရာတက်လာတာတချင်းကထက်ဆိုငါထက်ဆိုကပြန်ပြီမောကပြန်ပြီအေးစေးကိုနားထောင်လို့မရဘူးနှုတ်ကပတ်တော့အေးစေးကိုနားထောင်လို့မရဘူးတချို့ကအေးစေးပဲနားထောင်ကြမှာအိပ်ပြီးတော့နားထောင်ပြန်ဒီမှာတော့မပါဒီနေ့စောသေးတယ်မစောရင်လည်းမပါဘူးဒီနေ့မှာဘာလဲဆိုရင်ဒီမှာရှင်ကြီးကိုမောင်တော်မမြတ်မောက်တော်ဘာလဲချစ်တာမြတ်မောက်တော်တွေမှပျော်တာအဲ့ဒီလူတွေကပဲ supernatural ကိုပြောင်းသွားလို့ရတယ် supernatural ကိုပြောင်းသွားလို့ရတယ်ဘာလဲရ40လောက်နဲ့လုံလောက်လား21ရက်ရှောင်ဘူးတာနဲ့လုံလောက်လားရပေါင်း100ရှောင်ဘူးတာနဲ့လုံလောက်လား no supernatural ကိုသွားခြင်းနဲ့သူယေရှုခရစ်တော်ကိုပဲကြည့်ဘာလို့လဲအဲ့ဆူတောင်းခြင်းမှာအချိန်ကောင်းကောင်းပြီးတယ်အဲ့ဒီလူတွေဝင်လိုက်ပြီ supernatural เอลียาสุยันตองเนี่ยရှင်ยากုတ်เทมาเอลียาจองပြောထားတယ်ยากုတ်9เทมายากုတ်9 16 19လောက်ပါ15 16 19ပါเอลียาดีတဲ့ငါတို့ကဲတော့လောကဒံတရား၌အတန်လျာတွေပါလေကျွန်တော်တို့လည်း flesh and blood ဒါပဲ तू ကကောင်းငင်မှာရှိနေတယ်အသွေးသားနဲ့ကိုယ်ခန္ဓာပဲဒီလူอ่ะကောင်းငင်ထဲမှာတော့ဘလို့နေလဲတော့ကျွန်တော်မပြောတတ်ဘူးဒါပေမဲ့ तू ကအသွေးသားနဲ့လူပဲဆိုတော့တည်ကြတယ်ဘာလို့ဆိုပြန်လာတဲ့အချိန်မှာအသက်ခံရအောင် तू မတည်သေးတည်နိုင်သေးတဲ့ကိုယ်ခန္ဓာတေးနိုင်သေးတယ်ပုတ်နိုင်သေးတယ်ပြက်နိုင်သေးတယ်ခုတ်လို့ရသေးတယ်သွေးထွက်နိုင်သေးတယ်အဲ့ကိုခံတာပုံမှန်တော့ကောင်းကင်နိုင်ငံကိုဝင်လို့ခတ်တယ်ဒါပေမဲ့ तू ဘယ်လိုသွားနေလဲတော့ကျွန်တော်မသိမတူဒီတိုင်းပဲအေလိယအဲ့ဒီငါတို့ကဲတော့လောကဒဏ်တရား၌ကျင်လေတော့အေလိယသည်ဆူတောင်းတဲ့အခါဘယ်လိုတောင်းလဲဆိုတော့အားလုံးနဲ့အတူကြည့်ကြည့်အောင်ရှင်ရာကုတ်ခန်းကြီးများမှာเนาะအဲ့ဒါလေးမြင်စေချင်တယ်အဲ့မှာပါတဲ့စလုံးလေးတစ်လုံးရှင်ရကုတ်ငါအငယ်18မှာ16မှာအချင်းချင်းတယောက်နဲ့တယောက်ကိုယ့်အဖြစ်ကိုဖော်ပြတောင်းပန်ကြလော့ချမ်းသာရမည်အကြောင်းအချင်းချင်းတို့ပို့ဆူတောင်းကြလော့သူတော်ကောင်းဆူတောင်း၏အရှိန်ကြီးသောပထနာသည်အလွန်တကူပါ၏အလုံးပြောကြအောင်အရှိန်ကြီးသောပထနာ
ဘလို့ဆူတောင်းလဲအရှိန်ကြီးတယ် affected fervent prayer လို့ခေါ်တယ်ယိုယိုဆူတောင်းတာမဟုတ်ဘူးအရှိန်နဲ့တောင်းတာအဲ့ဒီအရှိန်နဲ့ဟာလက်မတော်မှာကိုရောကိုစာရတဲ့ဤကရဘာဟန်တဘာရဘာယရှာတလာဘာယပြောင်းစာငါတာအဲ့လိုလိုအာပြင်းနေအောင်អော်ဖို့လည်းမဟုတ်မတူဟုတ်ပြီနော်ပုံစံတမျိုးဒါပေမဲ့အရှိန်ကြီးတဲ့ပထမအရှိန်ရှိညမောက်တော်မှာငိုင်ကြီးအိပ်ပျော်ခြင်းမဟုတ်ဘူးတကယ်ဖျားနဲ့ကွန်နက်ဖြစ်နေတာအဲ့ဒီဆူတောင်းတဲ့သူဒီဘလို့ဖြစ်လဲအလွန်တကိုးပါတယ် hallelujah it is powerful အရှင်တကိုးပါတယ်အငယ်စကုနေမှာအေလီယာငါတို့ကဲ့သို့လောကရန်တရားနိုင်ကျင်နေတော်သူဖြစ်တော်လဲမိုးမရွာမီအကြောင်းအထူးသဖြင့်ဆူတောင်းတော်အခါ3နှစ်နဲ့6လပတ်လုံးမြေပေါ်သို့မိုးမရွာပဲနေပြီအေလီယာဘာလုပ်လိုက်ပြီလဲမိုးမရွာဘူးသူဆူတောင်းလိုက်တာကျွန်တော်တို့ထင်တာအာဟတ်ကိုသွားပြီးတော့ဟေ့ငါခွင့်မရှိပဲမြေပေါ်မှာမိုးမရွာရလို့တခုံးမဲကျင်ညာတာမဟုတ်ဘူးအေလီယာအနောက်မှာအထူးသဖြင့်ဆူတောင်းတယ်တချို့ကတခုံးလေးနဲ့ကျင်ညာပြီးနမိတ်လက္ခဏာဖြစ်တာပဲမြင်တယ်အဲ့ဒီဆရာဘယ်လောက်ဆက်ကက်ဆူတောင်းလဲသူတို့မမြင်အဲ့ဒီဆရာဘယ်လောက်ထိမျက်မှောက်တော်မှာနေလဲမမြင်ကြအေလီယာကမျက်မှောက်တော်ထဲမှာသူနေတာဟာလေလုယာအဲ့ဒီအငယ်၁၈မှာတပတ်ဆူတောင်းတော့ခါမိုးကောင်းနေပြီမိုးရွာစေပြီမြေကြီးတည်တယ်မိမိအတီးကိုတီးလေပြီအဲ့အေလီယာပြန်ဆူတောင်းတယ်အဲ့တော့အေလီယာမိုးမရွာဖို့တောင်းလာတော့ကျွန်တော်တို့မမြင်လိုက်ရဘူးမိုးရွာဖို့တောင်းလာတော့မြင်ရတယ်ဘာဖြစ်လဲကာရမေလတောင်မှာဒူးနှစ်ခုကြားထဲမှာခေါင်းထည့်ပြီးတော့ခုနှစ်ကြိမ်တိုင်အောင်မရွာမချင်းတောင်းလာအဲ့ဒီလိုဆူတောင်းခြင်းမှာအချိန်ယူရတဲ့သူတွေက super natural နဲ့အမြဲတမ်းလက်တွဲလို့ရပြီဆူတောင်းခြင်းနဲ့မှာအချိန်ယူညီကောင်မောင်တော်မများအာမင်အဲ့ဒီ super natural ကိုဆောင်ရတဲ့သူတွေဆူတောင်းခြင်းနဲ့မှာများများအချိန်ယူ worship လို့ရတာဆောင်ရ worship လို့ဖို့ဆောင်ရဖျားမြမောက်ပေါ်မှာနေရတာကိုပျော်ဖို့လိုတယ် Joshua Mays ဒါပဲ super natural မှာသူနေလိုက်တဲ့အချိန်ဆူတောင်းခြင်းနဲ့ worship ထဲမှာနေတဲ့အချိန်ဘာဖြစ်သွားတော့လဲဖျားကြီးကသူ့ကိုတရုတ်ပြည်ကိုခေါ်သွားတယ် America က translate ဖြစ်သွားတာ America နိုင်ငံကလည်းတရုတ်ပြည်မှာသွားထင်ရှားတယ်အဲ့မှာမှ revival ဖြစ်လိုက်တယ်ဘာဖြစ်တာလဲ super natural ကျွန်တော်အမြဲပြောပြဘူးတယ် super natural ထဲမှာရှင်တန်လာတဲ့အခါမှာဆူတောင်းခြင်းထဲမှာနေတဲ့အခါမှာဖျားသခင်ကလေစိတ်တစ်ခုမှာဓာတ်လေကားကိုတက်လိုက်ဆိုပြီးတော့နံပါတ်2လောက်လာမသိနှိပ်လိုက်တဲ့အချိန်ဓာတ်လေကားဖွင့်တော့တခြားနိုင်ငံရောက်သွားပြီလေရင်မစည်းလိုက်ရလေရင်မစည်းလိုက်ရလေရင်ကတည်သွားစရာမလိုပဲနဲ့ translate ဖြစ်သွားတယ် hallelujah hallelujah transport ဖြစ်သွားတယ်ဟုတ်ပါချမ်းဖိလိပ္ပုကဒါပဲတမန်တော်ဝိတုအခန်းကြီး၈မှာအေသီယိုပီအမတ်ကြီးကိုရေနှစ်ချင်းပင်းနေရင်လည်းဘာဖြစ်လာလဲရေပေါ်ကပေါ်ထားတဲ့ခါမှာဖိလိပ္ပုမရှိတော့ဘူးဘယ်ရောက်ပါလဲဖိလိပ္ပုတခြားမျိုးရောက်သွားညံလိုက်ညံလိုက်ဟာလေလုယာဟာလေလုယာဖိလိပ္ပုတခြားမျိုးမှာသွားပေါ်တယ်ဒါပါလဲ translate ဖြစ်တယ်လို့ခေါ်တယ် supernatural ထဲမှာရှင်းတယ်ဘလို့လူတွေလဲအဲ့ဒါဆူတောင်းခြင်းမျက်မှောက်တော်ဖရာရဲ့မျက်မှောက်တော်မှာကြာကြာနေခြင်းကြာကြာသွားခြင်းလေသူတချိန်လုံးကဆရာကြီးထော့ပန်တလီကိုဖះအရန်သုံးတော့ကသူအရန်သုံးတဲ့ခစ်တခစ်ရှိခဲ့ဦးတယ် Lakeland Revival လို့ခေါ်တယ် Florida မှာဖြစ်ခဲ့တယ်ဒီဆရာကြီးရဲ့ခင်မှာ TV တွေကနေကြည့်နေရင်းနဲ့ TV မှာဖွင့်လာတဲ့အိမ်မှာအတုပရှိတာတော့အဲ့အတုပပြန်ထသွား TV မှာသူတရားဟောတဲ့ချိန် Hallelujah Hallelujah သူမှာ God TV မှာ तू က God Channel ကနေပြီးတော့တရားဟောတယ်ဒီမှာအလောင်းရှိတယ်အလောင်းပြန်ထားပါ TV ကနေကြည့်တယ်ကြားနေပြီးတော့ချိန်ကြလိုက်တယ်တယ်လီဖုန်းနေနဲ့အားလုံးဖွင့်ပြီးအဲ့မှာရှိတဲ့များအားလုံး Americans ဖြစ်တယ်အိမ်တွေကနေပြီးတော့ supernatural ဖြစ်တယ် conference လုပ်နေရင်းနဲ့နေတိုင်းနေတိုင်းတကယ်မှမနာဘူးနေတိုင်းတောက်လျှောက်လို့တာ Florida မှာသူတောက်လျှောက်လို့တောက်လျှောက်လို့တောက်လျှောက်လို့လူကလည်းတောင်းချီတောင်းချီအဲ့မှာ revival ဖြစ်သေးတဲ့သူတွေကဟိုဆေးရုံတွေကနေတယောက်ကသေတာကနေပြန်ရှင်သွားပြန်ပြီးအာတယောက် death certificate ပါရှိတယ်သေတန်းစား death certificate ဆရာဝန်ရဲ့ death certificate ပါရှိပြီးသားပြန်ထလာတယ်အလောင်းနေဘာဖြစ်လဲ super natural တွေအများကြီးဖြစ်ဘလို့လဲဒီဆရာအဲ့ဒီခေတုံးကသူ့ဘုရားသုံးတဲ့ခေတုံးကသူကမျက်မှောက်တော်မှာတစ်ခါတစ်ခါနေရင်နာရီနဲ့ချီရက်နဲ့ချီနေတာဘုရားမျက်မှောက်တော်မှာတိတ်ပြီယေရှုခရစ်တော်မျက်မှောက်တော်ကနေပြန်လာတဲ့ချိန်ယေရှုရေပေါ်လမ်းလျှောက်ပြီနောက်ထပ် dimension တစ်ခုတည်းကိုသူရောက်သွားပြီသူ့ထဲမှာ natural mind တွေပျောက်သွားတယ်မဖြစ်နိုင်ဘူးဆိုတာပျောက်သွားတယ်ကြောက်တဲ့စိတ်တွေပျောက်သွားဟာအစင်မပြေဘူးဆိုရယ်စိတ်တွေပြောက်ပါတင်းမမရှိဘူးလားလှေမရှိဘူးလားဟိုဘက်ကဲတော့သွားမယ်လှေဒီနေ့မှမထွက်ဘူးလားအေးရတယ်ငါရေပေါ်ရှောက်ပါဘာဖြစ်လို့အခုလေးရင်ဆူတောင်းပြီးပြန်လာယေရှုထဲမှာစူပါမာလောက်ထားလို့ဆိုသူ့ mind တစ်ခုလုံးကို control လုပ်ထားရေပေါ်ထားရှောက်သွားတယ်
Hallelujah. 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 Amen. Amen. ဒါကြောင့်ဒီကိုမောင်နှမများ supernatural ကိုသင်တကယ်သွားခြင်းရင်မျက်မှောက်တော်မှာဆူတောင်းမှာနေပါအချိန်ပေးပါမျက်မှောက်တော်မှာဘုရားသခင်ရဲ့တကူဟာအေလိယားလက်ထက်မှာထင်ရှားတယ်မောရှေလက်ထက်မှာထင်ရှားတယ်ပေတရုလက်ထက်မှာထင်ရှားတယ်ခရစ်တော်လက်ထက်မှာထင်ရှားတယ်တမန်တော်တွေလက်ထက်မှာထင်ရှားတယ်ဒီဘုရားရဲ့တကူဟာလုံးရဲ့နှစ်ပေါင်း4000လောက်ကလည်းဒီလောက်ပဲခုထိလည်းဒီလောက်ပဲတချို့ခင်မှာဆိုပိုတောင်တက်လာသေးတယ်မောရှေလက်ထက်ကပင်လယ်ကိုနှစ်ချမ်းပဲခွဲတာယေရှုလက်ထက်ကရေပေါ်လျှောက်သွားတာမခွဲတော့ကြာလို့ဘာလဲဒီ power ကဒီလောက်ပဲမမင်းမိန်သွားဘူးပုံမြင့်လာတာပဲရှိတယ်ဒါဆိုရင်ကိုနေ့ရက်မှာပျောက်နေတယ်ကိုနေ့ရက်မှာမတွေ့ရအောင်ကိုလက်ထက်မှာရှာမတွေ့ဘူးဆိုရင်ပြဿနာဖျားမှာမရှိဘူးပြဿနာကဘိတ်တိတ်မှာမရှိဘူးပြဿနာတန်ရှင်းသောဝိညာဉ်တော်မှာမရှိဘူးပြဿနာကကျွန်တော်တို့မှာရှိတယ်ဘိတ်တိတ်ကဒီတိုင်းပဲအဲ့ဒီဘိတ်တိတ်ကစာလက်တဲ့လူရဲ့လက်ထဲမှာကျတော့အချိန်တက်သွားဝုန်းမနေပဲယေရှုလက်ထက်တော်ကမကျမ်းမာတော့သူဘာလို့ပြေးလဲလက်ကိုတင်းပြီးချမ်းသာပေးတယ်ပေတရုလက်ထက်ကျတော့အရေးတည်နဲ့အနာပြောက်တယ်အရေးတည်နဲ့အနာရောဂါငြိမ်းကုန်ဘာဖြစ်တာလဲတကူကတော့မမင်းမိန်တော့တကူကတော့မကြတော့တကူကတက်လာဘာသူကြလာဒီတကူကိုလက်ခံတဲ့ကိုကကြလာအဲကြောင့်ဆရာတွေကိုမြင်ဘူးလိမ့်မယ်တချို့တွေကဘုရား10-3နဲ့တချို့2-23နဲ့တချို့2-33နဲ့တချို့2-63နဲ့ဘေးလီဂရီဟန်ကိုတေတဲ့နေ့ထိတုံးတယ်ဘုရားရိုက်ဟတ်ဘုံကီကိုတေတဲ့နေ့ထိဘုရားတုံးတယ်အကြာကြီးတုံးတယ်တချို့ကခဏပဲခံတချို့ကတေတာတော့အသက်တော်တော်ကြီးမှတေတယ်ဒါပေမဲ့ဘုရားတုံးခဲ့တာငွေရွယ်စဉ်ခဏပဲတုံးခဲ့တယ်ဘာလဲတကူကမကြသွားဘူးသူကမစာငဲ့တော့နောက်တစ်ယောက်လက်ထဲရောက်သွားတယ်တကူကမပြောက်သွားဘူးကိုကဒီတကူကိုဘယ်လို maintain လုပ်ရလဲဘယ်လို multiply လုပ်ရလဲဘယ်လို increase ဖြစ်အောင်လုပ်ရလဲကကိုနဲ့ဆိုင်တယ်အကြောင်းလို့ပေါလုကတိမောသေကိုတီးလို့မာတယ်ငါလက်တင်ချင်းအဖြစ်ရတော့စုကိုမပြုစုပဲမနေနဲ့ငါလက်တင်ချင်းအဖြစ်ရတော့စုကိုမနှိုးစော်ပဲမနေနဲ့နှစ်ခုပြောတယ်တစ်ခုကပြုစုရမယ်တစ်ခုကနှိုးစော်ရမယ်တစ်ခုကပြုစုရမယ်တစ်ခုကနှိုးစော်ရမယ်မင်းငါမရှိတဲ့နောက်မှာမင်းအသင်းတော်ကိုဦးဆောင်ဖို့တယ်မင်းကစုခြေစုကိုဘာလို့အောင်လဲပြုစုရမယ်မင်းငါမရှိတဲ့နောက်မှာအသင်းတော်ကိုဆက်ဦးဆောင်ဖို့တယ်မင်းကစုခြေစုကိုဘာလို့မလဲနှိုးစော်ရမယ်တစ်ခုကပြုစုဖို့ maintain လုပ်ရမယ်နောက်တစ်ခုကတော့ဘာလို့အောင်လဲ multiply တော့မယ် increase ဖြစ်လာအောင်လုပ်ရမယ်မီးတောက်ကပို့ပြီးအားကောင်းလာအောင်လုပ်ရမယ်ပိတ်သိမ့်ချင်ပို့အားကြီးလာအောင်လုပ်ရမယ်ဒါကြောင့်ကျွန်တော်တို့ဘဝမှာဘယ်လို maintain လုပ်မလဲဘလို့မျိုးတာပြီးတိုးပွားလာအောင်လုပ်လေအဲ့ဒီဟာကိုပျက်စီးဆုံးရှုံးစေတယ်ကွယ်ပြောက်စေတဲ့အရာ6ခုကိုကျွန်တော်ဒီနေ့မှပြောပြခြင်းနဲ့ဒီ6ခုအားလုံးပဲမှတ်သားရအောင်နံပါတ်1ကတော့ဘာကြောင့်ဗိသိက်ချင်းကိုနဲ့မထင်ရှားလဲ supernatural မှာဘာကြောင့်တွားလို့မရလဲနံပါတ်1ကတော့ရှက်ကြောက်လို့ဝေဖန်မှာကြောက်လို့ဖြစ်တယ်နံပါတ်1တချို့တွေဘာကြောင့် supernatural မှာမတွားရလဲဝေဖန်တာမှာဝေဖန်တာကိုမခံနိုင်လို့သူများဝေဖန်မှာကြောက်လို့ကျွန်တော်ကိုဘုရားသခင်ကအနာရောဂါငြိမ်းခြင်းအပြင်တခြားဟာတွေနဲ့ဘုရားတုံးတာရှိတယ်ကျွန်တော်ဆက်စခြင်းလုပ်ပြီးတဲ့အခါ4-5လလောက်ကျွန်တော်မလုပ်ဖြစ်တော့4-5လလောက်အဲ့ဒီ4-5လကကျွန်တော်အထက်ကဘိသိက်ကကွယ်ပြောက်သွားလို့မဟုတ်အဲ့4-5လမှာကျွန်တော်ဝေဖန်တာကိုမခံနိုင်တော့လို့ဝိပဿနာမခံနိုင်ကျွန်တော်ရှက်ကြောက်မလုံရဲတတိတွေပျောက်တာတကိုးပျောက်သွားတာမဟုတ်အရင်ဆုံးလုံရဲတဲ့တတိတွေပျောက်တာရှက်တာကြောက်တာတချို့ကဆူတောင်းတော့ဆိုလို့ရှိရင်လက်တင်အမှာကြောက်တယ်လူရှိထွားမှာရှက်တယ်ကျွန်တော် supernatural ကိုကူးလို့မရဘူးပြည့်အင်းဝင်လိသွားမှာကြောက်တယ်ကိုယ်တိုင်တရားဟောမှာကြောက်တယ်ကိုယ်တိုင်ဝေငှမှာကြောက်တယ်ကိုယ်ရင်တို့ဆူတောင်းပေးရမှာကြောက်တယ်တို့အနာငင်းချင်းလို့ရမှာကြောက်တယ်ဘာဖြစ်လို့လဲအဲ့ဒီရှက်တာကြောက်တာကျွန်တော်တို့ဥဆောင်သွားရတော့ supernatural ကျွန်တော်သွားလို့မရဘူးဖြစ်တယ်ဝေဖန်မှာကြောက်ဟဲ့ငါဆူတောင်းလို့မပြောက်သွားရင်ငါ့ကိုသူများဝေဖန်ရင်ဘယ်လိုလုပ်လဲငါ့ကိုသူများကဲ့ရင်ဘယ်လိုလုပ်လဲအဲ့နဲ့ supernatural မရဘူး supernatural သွားခဲ့တဲ့သူတွေကလေအရင်ဆုံးပါစခဲ့လားအယောက်တရာမှာအယောက်ပြောက်တာနေစခဲ့တာအယောက်တရာမှာတယောက်ပြောက်တာနေစ
ယေရှုခရစ်တော်ကိုယ်တိုင်ကဘက်စေဒါမြို့မှာရှိတယ်မျက်လုံးမမြင်တဲ့သူဆူတောင်းတဲ့ကနှစ်ခါတောင်းရတခါပဲမရအောင်တခါမမြင်တော့နောက်တခါပြန်တောင်းရအဲ့ခါမမြင်သွားတာဒီယေရှုတော်အဲ့လိုတောင်းရလားကျွန်တော်တို့ဘာဖြစ်လဲကျွန်တော်တို့ကရှက်ကြောက်ပြီးတော့ဝေဖန်ပါတွေကိုစိုးရင်ရင်းနဲ့မလုပ်ဖြစ်တော့ဒါကြောင့်ကျွန်တော်ကခြေလမ်းမလိုက်ရဒါကြောင့် supernatural ကိုမရောက်လာတာကျွန်တော်ဒီတစ်ခုကျွန်တော်တို့သတိထားနော်ဝေဖန်တာတွေကိုကြောက်တဲ့အရာကျွန်တော်လည်း miracles တွေလုပ်တဲ့အခါမှာကျွန်တော်ဝိုင်းဝေဖန်တယ်ဒါမရှိဘူးလို့ဒါတွေကရှောက်လုံနေတယ်တို့ဒီကနတ်ဆိုးကြောင်တို့ဒီဆရာမှားရင်းနဲ့မှားရင်းနဲ့ prophet တို့အဲ့တော့ကြာတော့ကျွန်တော်ဘာဖြစ်လာဆိုတော့ဒါ AC ဝင်နေတော့ရင်ကောင်းမယ် AC နေငါ့ကိုလူတွေပို့လက်ခံတယ်တချို့ဆိုကျွန်တော်ဘာပြောလဲဆိုဆရာကျန်းစာတယ်ဆရာကျန်းစာတင်အရန်ကြိုက်တယ်ဆရာကျန်းစာတင်အရန်ကောင်းတယ်အရန်ကောင်းတယ်ဆရာအဲ့ miracle တွေလုပ်တော့တယ်ဆရာရဲ့ဆရာရှိမှာပါဝင်တဲ့သူတွေနေဝမယ်ဘုရားသခင်ထံကနေကျွန်တော်ရှိမှာအတန်ရောက်လာဂျောရှုအာအေးမင်းကလူတွေအလိုလိုက်ပါလူဘလောက်များလဲမင်းလိုက်ပါငါအလိုတော်နောက်ကိုလိုက်ပါတချို့ကအလိုလူရော့သွားမှကြောက်လို့လူတွေလက်မခံတော့မှကြောက်လို့အဲ့လူတွေကိုမျက်နှာထောက်ရင်ဝေဖန်မှကြောက်ရင်အဲ့လူရဲ့စိတ်အလိုကိုလိုက်ရင်လည်းဖျားသခင်တုံးကျင်တဲ့ miracles တွေကိုအကုန်ဆုံးလိုက်တယ်မလို့တော့ကျွန်တော် supernatural ဘာလို့မဖြောက်လန်းမရလဲကြောက်ရွံ့တယ်ရှက်ကြောက်တယ်ဝေဖန်မှကြောက်တယ်နံပါတ်1အချက် supernatural မှာဘာလို့သွားလို့မရလဲတန်တရားစိတ်ကြောင့်ကျမ်းစာမှာဟေဘရဲဥပါဒစာမှာအခန်းကြီး၄မှာဘာလို့ပြောလဲဆိုတော့ငါလူတို့ဒီတဲ့မယုံကြည်တော့ကြောင့်ငါဤချမ်းသာတဲ့သူမဝင်ရကြတဲ့။ဘာကြောင့်တို့ဟာဖျားသခင်ရဲ့ supernatural တွေကိုတို့မပြောင်းလာရလဲဆိုတော့မယုံကြည်တော့ကြောင့်။မာသဲအခန်းကြီး၁၇အငယ်၁၉မှာရှမာသဲ၁၇အငယ်၁၉ကြည့်ရအောင်။မာသဲ၁၇အခန်းငယ်၁၉မှာထိုကတပည့်တော်တို့ဒီစိတ်ကြွယ်ရာအရင်ကယေရှုထံသို့ချင်းကပ်ပြီးကျွန်တော်တို့ဒီနတ်ဆိုးတို့ကိုအဘဲကြောင့်မနှင်ထုတ်နိုင်ပါသည်ဟုရှောက်ကြတော့တပည့်တွေမနှင်ထုတ်တာမဟုတ်တော့နှင်ထုတ်တယ်ဘာမှမဖြစ်တာတပည့်တွေလက်တင်တာမဟုတ်မတင်တာမဟုတ်တင်တယ်အနာမငြိမ်းသွားအောင်တပည့်တွေကအနာမငြိမ်းတော့ယေရှုမေးတယ်ကျွန်တော်တို့အဲ့အနာယောဂလက်ဆိုးနှင်ထုတ်တာဘာလို့မထွက်လဲတဲ့ what you ဆွဲတဲ့ what you ပြင်လာဆွဲတဲ့ what you ပြန်တဲ့ယောဂဒီ what you ပြန်တဲ့ယောဂကျွန်တော်တို့နှင်ထုတ်တယ်ဒီယောဂမထွက်သွားဘူးလို့ဘာဖြစ်လို့လဲတဲ့ယေရှုကပြန်ပြေးတယ်သင်တို့ဒီယုံကြည်ခြင်းမရှိသောကြောင့်မနှင်ထုတ်နိုင်ကြငါအမှန်ဆိုဒီကသင်တို့ဒီမုံငင်းစိတ်ခံရလို့ယုံကြည်ခြင်းရှိတယ်ထိုတောင်ကိုနေရာမွှေ့လို့ဆိုကြတော့နေရာမွှေ့နေပြီယုံကြည်ခြင်းရှိရင်သင်တို့မတက်နိုင်သောအမှုမရှိယုံကြည်ခြင်းရှိရင်သင်တို့မတက်နိုင်သောအမှုမရှိ supernatural ကိုမကူးပြောင်းနိုင်တာအဓိကတန်တရားတွေကြောင့်ငါလုံးရင်ဖြစ်မှာမဟုတ်ဘူးငါတို့တွေခါနန်ပြည်ကိုတော့တိုက်ရင်နိုင်မှာမဟုတ်ဘူးအဲ့လူတွေမဝင်ရအဲ့ဒီလူတွေမရောက်ဘူးခါနန်ပြည်ကိုခါနန်ပြည်ကိုသွားကျင်နေဆိုရင် supernatural ကိုဝင်ကျင်နေဆိုရင်သွားကျင်နေဆိုရင်တန်တရားစိတ်မရှိနဲ့ယုံကျွန်တော်လည်းလူနာတွေအများကြီးတောင်းမှုတယ်မဖြစ်ခဲ့လဲစက်ယုံတယ်ငါပဲအားနေတာဖြစ်မယ်ကျန်းစာတော့မမအောင်ကျန်းစာမကျန်းပါတော့သူ့ဘဝလက်ကိုတည်းချမ်းသာဆိုတော့ငါအမြဲလက်တင်လို့တရားရုံးတော့ပြောက်ပါပဲအာမင်အဲ့ရနေစားခဲ့တာကျန်းစာမှန်တာဖြစ်တဲ့အတွက်ဒီတစ်ချိန်တော့ငါတစ်ခုခုအားနေသွားဖြစ်လိမ့်မယ်နောက်တစ်ချိန်တော့ငါတစ်ခုအားနေသွားဟေးငါဖျားနဲ့ယုံကြည်ခြင်းနဲ့ဆက်လိုက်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 နဲ့ယုံလာတယ်ယုံလာတယ်ယုံလာတယ်နောက်ဆုံးတော့ကျန်းစာကမမအောင်ပဲကျန်းစာမမအောင်ပဲအာမင်ကျမ်းပါလေကျမ်းပါသွားတယ်လူတွေဟာလေလုယာဟာလေလုယာမခါစန္တာရဘကိဒလာမရှတ်ထလာဘယာဟာလေလုယာခိုရဘစန္တာရဘကိဒဘလာမရှန္တာရဘခိုရဘဟစန္တာရဘယာဖျားရှန်တင်တို့ကိုဒီနေ့သွားစီခြင်းနဲ့စူပါနက်ချွဲတယ်ဟုတ်ယုံကြည်ခြင်းနဲ့လမ်းပါဟေဒီဘိတ်ကားလေဟေဒီဘိတ်ကားရဲ့မင်းနစ်ထရီမှာလူတွေအယောက်900ကျော်ပြန်ရှင်တယ်လူတွေအယောက်900ကျော်ပြန်ရှင်တဲ့အထဲမှာအချို့လူတွေကသူမိဘမဲ့ကလေးတွေဆိုတောင်းတာမိဘမဲ့ကလေးတွေကိုသူကစူပါနက်ချရယ်ပေါ်မှာရှောက်လန်းဖို့ train နေခါမှာသူတို့လက်တင်တဲ့ခါမှာအလောင်းနေရာပြန်ထလာအဲ့ဒါသူ့ကိုမေးတယ်ဘလို့ဖြစ်လို့ကလေးတွေဆိုတောင်းတာထလဲဆိုတော့ပြောလဲဆိုတော့ကလေးတွေကတဲ့ကျမ်းစာကယေရှုကဒီလိုပြောတယ်သူငယ်တော့ငါထံသို့လာပါစေတဲ့မစိတာကြနေနဲ့ကောင်းကင်နိုင်ငံတော်ဒီသူတို့ရဲ့နိုင်ငံဖြစ်တယ်ဘာလို့ကလေးတွေကကောင်းကင်နိုင်ငံနဲ့ပို့ပြီးရင်းနှီးလဲဆိုတော့သူငယ်ကလေးဆိုတာဟာကိုယ့်ဘာကိုယ်ကိုအယုံကြည်မရှိဘူးသူရဲ့အဖေကိုပဲယုံတယ်အဖေကသူ့ကိုလက်တွဲခေါ်ရတယ်အဖေတခုခုအမားလုပ်ပြီးရင်သူ့အဖေရှင်းမယ်လို့သူသိတယ်တခုခုအမားလုပ်ပြီးသူ့ဟာသူမရှင်းနိုင်ဘူးသူကလွတ်တော့သူလုပ်တယ်သူမုတ်ဝဲစားတယ်သူပတ်စံမရှိဘူးသူသိတယ်ဒါပေမဲ့သူ့အဖေရှင်းပေးလိမ့်မယ်အဲ့ကလေးတယောက်ရဲ့ယုံကြည်ခြင်းဖခင်ယေရှုကဒီလိုပြောတယ်သူငယ်ကဲ့သို့မဖြစ်ရင်သင်တို့ဒီကောင်းကင်နိုင်ငံမဝင်ရအောင်သူငယ်ကဲ့သို့အဘိဓမ္မာပါလေငါမလုပ်နိုင်ငါအဖေရှင်းပေးပါငါ
ငါကယ်တင်ရင်းရတာမို့ငါဖိငါကိုရှင်းပေးသွားတာအဲ့အခါဟာလေလုယာအဲ့ငါအနာယောဂညင်းချင်းငါလက်တင်တဲ့အခါငါလုံးမှာမို့ငါဖိလုံးအာမင်အဲ့သူငယ်ကဲ့သို့နှလုံးသားမရှိရင်ね supernatural ကိုသင်ဘာလို့မရမလဲဝင်လို့မရဘူးလေ supernatural supernatural ကိုဝင်ချင်ဘာလို့မလုပ်လဲသူငယ်ကဲ့သို့ကလေးတယောက်ကဲ့သို့ကျွန်တော်တို့ကငါဖိလုံးမှာငါအလုတ်ကလူသူတေအလောင်းပေါ်မှာလက်တင်ဆူတောင်းလိုက်ဖို့ပဲအဲ့အလောင်းပြန်ထလာငါဖိလုံးမှာ hallelujah သူငယ်ကဲ့သို့မဖြစ်တဲ့အတွက်ကျွန်တော်တို့ကမဝင်ရဘူးကလေးတွေကအဲ့လိုယုံအဲ့ကြောင့်ဟဲဒီဘေကပြောပြတယ်ငါရှိမှရှိတယ်မိဘမဲ့ကလေးတွေကဘာကြောင့်အလူသေးတွေအများကြီးပြန်ရှင်လဲအယောက်900သူ့အဖြစ်တောင်းတာလည်းအများကြီးပဲသူ့ ministry တစ်ခုလုံးမှာ900ကျော်ဘာလို့ရှင်လဲမိုဇမ်ဘစ်နိုင်ငံတနိုင်ငံထဲမှာအာဖရိကမှာရှိတယ်တောင်အာဖရိကဘက်ခြမ်းမှာမိုဇမ်ဘစ်ဇင်ဘာဘွေးနားမှာဘာလို့အလောက်ထိရှင်လဲကလေးတွေဟာသူငယ်တယောက်ရဲ့နှလုံးသားသူတို့မြင်နေရပဲသူဆရာတွေသူဆရာမတွေဆူတောင်းပြောက်တော့သူကဘသူပြောက်လဲပြောဟိုကယေရှုပြောက်တယ်ပြောသူတို့လည်းသူငယ်တယောက်ရဲ့နှလုံးသားအော်ငါတောင်းလို့မယ်ငါအဖေရှင်းပါဒီကိစ္စငါအဖေထသွားစီပါအလောင်းဟာလေလုယာဟာလေလုယာဟာလေလုယာအာမင်အာမင်အာမင်ဒီနေ့စူပါနက်ချရယ်ပေါ်မှာလမ်းမယ်ဟာလေလုယာယုံကြည်ခြင်းနဲ့လမ်းမယ်တန်တရားစိတ်မရှိနဲ့ငါအဖေငါ့ကိုမဆားငါအဖေငါ့ကိုကူညီမယ်စီပွားရေးလုပ်တယ်စူပါနက်ချရယ်ဖြစ်မယ်စီပွားရေးမှာဘသူလုပ်ပါလဲငါအဖေငါ့ကိုမဆားမယ်သူငယ်တယောက်ရဲ့နှလုံးသားနဲ့အေးစိတ်သွားပေါ့ပေါ့ပါပါစိတ်တွေပူပြီးတော့တန်တရားတွေရှိစိုးနေရင်အဲ့ဒါကလေးတယောက်မဟုတ်ကလေးတယောက်အဲ့ဒါလည်းမကြည့်နောက်ပြီးခုဆိုသူမိဘလာမယ်သူမိဘကူညီမယ်သူတို့လည်းတန်ရှင်းသောဝိညာဉ်တော်ဖျားကူညီမယ်တန်ရှင်းသောဝိညာဉ်တော်ဖျားမဆားမယ်ဟာလေလုယာစူပါနက်ချရယ်နံပါတ်3ကတော့စူပါနက်ချရယ်ပေါ်မှာဘာကြောင့်ကျွန်တော်တို့ရှောက်လန်းလို့မရလဲနံပါတ်3ဒီမာနကြီးလို့ဖြစ်ပါတယ်တစ်ပေအခန်းကြီး9ကိုသွားရအောင်တစ်ပေအခန်းကြီး9အငယ်96တစ်ပေအခန်းကြီး9အငယ်96တစ်ပေ9အငယ်9နဲ့6မှာထိုနည်းတူအသက်ပြိုသောသူတို့အသက်ကြီးသောသူတို့ဤစကားကိုနားထောင်ကြလော့ထိုမြတ်မကအချင်းချင်းတယောက်အောက်တယောက်တချင်းချင်းတယောက်အောက်တယောက်နှိမ်ချလျက်နေ၍နှိမ်ချခြင်းတစားကိုစင်ထောင်လွားစော်ကားသောသူတို့ကိုဘုရားသခင်စီးကြတော်မူ၏စိတ်နှိမ်ချသောသူတို့အားယေရှုပြုတော်မူပြီ။ထောင်လွားစော်ကားသောသူတို့ဘုရားသခင်နှိမ်ချတယ်။နှိမ်ချတဲ့သူဘုရားသခင်စီးကြတယ် sorry ထောင်လွားစော်ကားဆိုတော့မာနကြီးတာပြောတာ။အဲ့ဒီမာနကြီးတဲ့စိတ်ကိုဘုရားကမလုပ်တဲ့စီးကြတယ်။စိတ်နှိမ်ချတဲ့သူကိုဘုရားယေရှုပြုပေးတယ်။နှိမ်ချပြီးနေ miracle ဖြစ်တယ် supernatural ဖြစ်တယ်။နှိမ်ချမာနကြီးတဲ့အရာ supernatural ကိုစီးကြတယ်။တချို့တွေဘာလို့လဲသူယေရှုတွေမတက်လာလဲတိလား။ကိုတစ်ခေါက်နှစ်ခေါက်လောက် try ကြည့်တယ်။မဖြစ်လာဘူး။မဖြစ်လာတဲ့အခါမှာဘာလို့တော့လဲဆိုတိတ်ခါအကြမခံကျင်တော့အဲ့ဒီစူပါနက်ချရယ်ကိုပြန်တိုက်ခိုက်တဲ့ကြမ်းချက်တွေပြန်ရှာတော့ negative တွေတွေးလာတယ်ပြန်လိုက်တိုက်ခိုက်တယ်ဝေဖန်တယ်တကယ်တော့ကိုမဖြစ်လို့ကိုမဖြစ်တော့မနာလို့ဖြစ်တယ် jealous ဖြစ်တယ်ပြီးတော့ကိုလည်းဘာဖြစ်လာလဲဆိုလို့ရှိရင်ကိုလည်း guilty ဖြစ်လာတယ်နောက်တစ်ခါကိုလည်းမလုံခြုံ insecure ဖြစ်လာဟင်ငါ healing မလုပ်ဘူးဟင်ငါ supernatural ထဲမှာမသွားဘူးအဲ့တော့ဘာလဲကို insecure မလုံခြုံမှုတွေဖြစ်လာပြီဘာလို့တော့လဲကို cover လိုက်လို့တော့တယ် cover လုပ်တဲ့အနေနဲ့ငါတို့ကမလုပ်ချင်လို့မဟုတ်ဘူးငါတို့ကမလုပ်ချင်လို့မလုပ်တာမဟုတ်ဘူးဒါတွေကလုံးစရာလည်းမလိုပါဘူးအဲလာတော့ဒါတွေကလုံးစရာလည်းမလိုပါဘူးကွာမလုပ်လဲဖြစ်ပါတယ်ဒါတွေကအဓိကမဟုတ်ဘူးမေတ္တာအဓိကကျမ်းစာထဲမှာတိကောခန်းကြီး73မှာမေတ္တာအဓိကပဲသေချာရှင်းပြထားတယ်ဟာငါတို့ကတော့โอ้ก้องเงินตําบาดาสกาเว้ยเปียวๆก้องเงินบาดาสกาเว้ยเปียวๆงารู้ว่าเมตตาไม่ปายชี้นี้แหละสุเจซุฤทธิ์ชี้มีเมตตาไม่ปายอะไรกันอ่ะบาลูอ่ะอินซีคิวเว้ยဖြစ်သွားတဲ့ခါမှာကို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 လိုက်ကာတော့တာကိုကိုကိုလိုက်ကာတော့တာเนาะဒါကြောင့်ကျွန်တော်တို့ဟာမာနကြီးရင်ဘုရားစီတာတကယ်လို့ယူသားရမယ်ဘုရားရှင်ကိုတော့သားပါကိုတော့သမီးပါလိုချင်တယ်ကျွန်တော်တို့လည်းလေကျွန်တော်တို့မြင်ချင်တဲ့ super level ကြီးအများကြီးရှိသေးတယ်supernatural မှာ level တွေအများကြီးရှိတယ်။အဲ့ဒီ level တွေစာလက်တုံးမဲ့မဖြစ်တဲ့အခါမှာလေဟဲ့ငါမလုပ်ချင်လို့မဟုတ်ပါဘူးငါမလုပ်တာပါ။မာနမကြီးဘူး။လိုက်ပြီးတော့ဒါတွေကအခုချိန်မှာလုပ်နေစရာမလိုပါဘူး။အဓိကကမလို့လူတွေနှုတ်ကပတ်တော့တမာတရားကိုသိပြီ။ကယ်တင်ခြင်းကိုရပြီ။တမာတရားကိုသိစေခြင်းကဘုရားသခင်အလိုရှိတယ်။တမာတရားသိဖို့ပါပဲ။အမေပေါ်လူကဒီလိုဟောတယ်။ငါဟောပြောတဲ့တမာတရားကသင်တို့ရဲ့ယုံကြည်ခြင်းသည်သင်တို့ရဲ့ယုံကြည်ခြင်းသည်လူပညာအဖြစ်မတည်။ဖြားယောင်သွေးဆောင်သောစကားနဲ့မတိလူပညာအဖြစ်ဖြားယောင်သွေးဆောင်သောစကားအဖြစ်မတိဘုရားသခင်ဤတကောတော်အဖြစ်တည်စေခြင်းကငါစကားငါစေတနာသည်ငါစကားငါစေတနာဆိုတာဘာလဲတမာတရားငါတမာတရားသည်တန်ရှင်းသောဝိညာဉ်တော်ဤတကောနမိတ်လက္ခဏာနှင့်တကွာရှိ၏ဒါပဲဒါပဲကျွန်တော်တို့ဘာလုပ်တော့ကာဘာလုပ်တယ်
မစာငတ်ပဲပို့ပြီးတော့မစုတောင်းမဲနဲ့ဘာလို့တော့လဲဆိုတော့ဒါတွေမလိုပါဘူးကွာစူပါနက်ချရယ်မလိုပါဘူးကျွန်တော်တို့ဘာဖြစ်လာလဲကြာတဲ့ခါမှာစူပါနက်ချရယ်ပုံမှာမလျှောက်နိုင်ရပဲပြန်တိုက်ခိုက်တဲ့သူဖြစ်လာအဲ့ဒါဘာကြောင့်လဲမာနကြီးလို့အဲ့မာနကြီးဘုရားစီတာတယ်ယူတာပြီးနှိမ့်ချတဲ့ခါမှာဘုရားပေးတယ်ကျွန်တော်ကစူပါနက်ချရယ်ကျွန်တော်လျှောက်လန်းကျင်တဲ့ခါမှာဘုရားအရန်တုံးနဲ့ကဘာကျော်ဆရာကြီးတွေလာတယ်ကျွန်တော်ကြောင်းမှာကျွန်တော်ဖိတ်တယ်ကျွန်တော်တို့နားမှာတို့နဲ့အတူတူကြောင်း restaurant နေအတူတူသွားတယ်ကျွန်တော်တို့နားမှာ interview တယ်ကျွန်တော်ပြီးရင်ကျွန်တော် record လုပ်ထားတယ်တို့မသိဘူးကျွန်တော်မေးတယ်ကျွန်တော် spiritual father တွေကျွန်တော် papa နင်ဘွားမှာ supernatural အကြီးမားဆုံးဖြစ်တာဘာလဲနင်လူသေးစုတောင်းတော့ကနင်ဘလို့တောင်းလဲလူသေးစုတောင်းတဲ့အခါမှာနင်ဘလို့ experience နေစလဲဟာ तू ကပြောပြတယ်ဟာငါတေတဲ့သူတောင်းတော့ငါကြောင်ရနေစတယ်ကြောင်လေးတေသွားတဲ့အခါမှာငါအမိန့်ပေးလိုက်တာအဲ့ကြောင်ပြန်ထလာတယ်နောက်နေငါအတင်းတော့မှာလူတယောက်တေတော့ငါသူ့အမိန့်ပေးတဲ့အခါအဲ့တေတဲ့သူပြန်ထအဲ့ဒီကနေကျွန်တော်စိတ်ဝင်စားလာဟာဟာနင်ဘွားမှာမုတ်တိပွားတာဖြစ်ဘူးလားယေရှုလက်ထက်မှာမုံငါးလုံးနဲ့ငါးနှစ်ကောင်ပပဂိလ်ဆိုတာရှိတယ်เนาะဒီကျွန်တော်လဲ School of Holy Spirit မှာကျွန်တော်တို့လဲဖိတ်ခေါ်ထားတယ်ပပဂိလ်ဆိုတာရှိတယ်ဒီ AL Gill ကိုဟာနင်မုတ်တိပွားတာမြင်ဘူးလားကျွန်တော် तू အသက်80ကျော်ပြီကျွန်တော် तू ဟာကျွန်တော်စားတောက်ဆိုင်ကြီးမှာ restaurant ကြီးမှာ तू ကစားလိုက် तू ကျွန်တော်စားခိုင်းလိုက်ပြီးရင်ကျွန်တော် तू interview လေးလုပ်လိုက်ကျွန်တော်ဖုန်းထဲမှာ record လုပ်လိုက်ကျွန်တော်အဲ့တော့အချိန်ချင်းနားထောင်လိုက်ဘုရားသခင်ကြီးမှာကိုရောကျွန်တော်မြင်ချင်တယ်ကိုကျွန်တော်ပေးပါကျွန်တော်ဘာလို့လို့မရဘူးမာနကြီးလို့မရဘူးမာနကြီးလို့စိတ်နှလုံးနှိမ့်ချတဲ့သူဘုရားယေရှုပြုတယ်အာမင်ဟာကျွန်တော်မေးတယ်ပြီးတော့ကျွန်တော်ဆူတောင်းခံအချိန်ချင်းဆူတောင်းခံကျွန်တော်လက်တင်ပေးပါအောင်ကျွန်တော်ကောင်းချီးပေးပါအောင်ကျွန်တော်ဗိတ်သိပ်ပါအောင်ဘာလို့လဲစူပါနက်ချရယ်ကျွန်တော်တို့ရိုးသားပြီးဆောင်ရတယ်ဒီအရာပဲကျွန်တော်တို့ရှောက်လန်းစေတာဒီအရာပဲကျွန်တော်တို့စူပါနက်ချရယ်ကိုကူးပြောင်းသွားစေနိုင်တာမာနကြီးရင်ဘုရားစီတာအလုံးလိုက်ပြောကြည့်အောင်မာနကြီးရင်ဘုရားစီတာမယ်မာနကြီးရင် block ဖြစ်တယ် supernatural တွေဝင်လို့မရ block ဖြစ်တယ်ဘုရားတားလာတယ်ကဘာမှာအရင်တော့အရင်နာမည်ကြီးတဲ့ဆရာကြီး Jet Cole ဆိုတာရှိတယ် Jet Cole ဆိုတဲ့ဆရာကြီးအသက်36နှစ်နဲ့ဆုံးသွားတယ်သူခင်မှာသူခစ်တခစ်လို့ပဲနံပါတ်1ပဲသူတရားဟောတဲ့ဒီ pulpit မှာတော့ဘာလုပ်ထားလဲဆိုတော့ဒီကျမ်းစာဟုတ်ဒီတင်တဲ့တိုင်ပေါ်မှာတော့မှ pulpit မှာတော့ဘာတွေရှိလဲဆိုလို့ရှိရင်ဂျိုင်းတောက်ကြီးကတ်တာဆိုတော့သူ့ပွဲမှာလေဖြတ်အောက်ပိုင်းတေ6တောက်ကျိုးလမ်းလျှောက်လို့ပြရတယ်ထားထားလျှောက်တာသူ့တရားဟောပွဲကိုလာလူတွေကအားလုံးကနော်ထန်းစင်နေနဲ့လာတယ်ဂရင်နေနဲ့လာတယ်အားလုံးကမကြမ်းပါတဲ့သူတွေပဲအဲ့လူတွေကထားလမ်းလျှောက်ထားလမ်းလျှောက်ထားလမ်းလျှောက်ဘုရားရင်တုံးတယ်အဲသူတရားမှာဘာဖြစ်လဲဆရာကြီး Oral Robert နဲ့သူကပြိုင်တယ်ဟာကငါတို့ American နိုင်ငံမှာ Oral Robert ကတရားဟောပွဲအကြီးဆုံးဆိုတာနဲ့သူကဘာလို့ပြောဆို Oral Robert ပွဲကိုသူသွားတယ်သွားပြီးဘာလို့ဆို Oral Robert ပွဲရဲ့ခန်းမဘလောက်ကျယ်တယ်သွားတိုင်းတယ်ပြီးနေသွားတိုင်းတဲ့ခါမှာ Oral Robert ကသူ့ထက်နည်းနည်းလေးကြီးတော့သူကပြန်ရောက်တာနဲ့သူ့ခန်းမကို Oral Robert ရဲ့ site နဲ့ပြန်ချဲ့လိုက်တယ်သူကသူပြီးအဲ့ဒီခင်မှာသူ့ခင်မှာနာမည်ကြီးတဲ့ဆရာတွေလည်းရှိတယ်ဆူတောင်းမခံဘူးသူကမလို့ဘူးမလို့ပြားတဲ့ငါမှန်ရပြီငါပေးဆရာကြီးမှဆူတောင်းခံကြမလို့မာနကြီးတဲ့အတွက်ဘုရားစီတာလေသူ့ဘုရားစောစောစီးစီးပြန်ခေါ်ပါတယ်ဒါပေမဲ့ Oral Robert ကိုတော့ဘုရားသခင်ကအသက်60ကျော်အထိထားတယ်ဘုရားကြီးတဲ့တုံးတယ်စိတ်နှလုံးနှိမ့်ချရင်ဘုရားကဂျေဇုပြုတယ်မာနကြီးရင်ဘုရားစီတာလေအာမင်ကျွန်တော်နှိမ့်ချခြင်းအသက်ရေးကြီးတယ်ယူတာပြီးကျွန်တော်နှိမ့်ချပါဘုရားပို့အလုပ်လုပ်ပို့ဘုရားပို့အသုံးပြုမယ်နံပါတ်4အချက်ကျွန်တော်ယောရှု5:3ကိုတွားရအောင်နော်ယောရှုမစာခန်းကြီး5ငွေ3နံပါတ်4အချက်ကတော့အဲ့တော့ယောရှု3:5ဖြစ်လိုက်မယ်ကျွန်တော်တစ်ချက်ကြည့်လိုက်မယ်ယောရှုမဆာအခန်းကြီးကျွန်တော်ကျမ်းပိုက်ပြောတာလို့ရအောင်ပါဆိုတော့ယောရှုမဆာအခန်းကြီး3အငယ်5ယောရှု3:5ယောရှုကလည်းသင်တို့ဒီကိုယ့်ကိုယ်ကိုတန်ရှာလို့အကြောင်းမူကမနှက်ဖြန်နေ၌ထာဝရဘုရားသည်အံ့ဖွယ်သောအမှုတို့ကိုသင်တို့တွင်ပြုတော်မူမည်ဟုလူများတို့အားမှားထားလိမ့်မည်ဘယ်နည်းလဲဘယ်တော့လုံးပါလဲမနှက်ဖြန်ပဲကြီးကြီးအမြန် last minute မှားတယ်ဒီနေ့တန်ရှင်းစီတာအားလုံးလည်းဘာလို့မနက်ဖြန်ဒီမှာဘုရားသခင်ကအံ့ဖွယ်တော်မူ supernatural မနက်ဖြန် supernatural တွေကိုငါတို့သွားရတော့မယ်မနက်ဖြန်ငါတို့ယော်ဒန်မြစ်ကြီးကိုနှစ်ချမ်းခွဲတော့မယ်မနက်ဖြန်ငါတို့တွေလာမယ့်နေ့ရက်ထဲမှာငါတို့ယေရီခေါတိုင်းပြိုကျတော့မယ်ငါတို့ယော်ဒန်မြစ်ကိုခွဲပလိုက်တော့မယ်ယော်ဒန်မြစ်ကြီးခွဲတော့မယ်အားလုံးပြောကြအောင်ငါတို့ယော်ဒန်မြစ်ကိုခွဲတော့မယ်အာမင်အဲ့ဒီယော်ဒန်မြစ်ကိုမခွဲခင်မှာဘုရားဘာပြောလဲဒီနေ့တန်ရှင်းပါတယ် supernatural ကိုအစိတာဖြစ်စီတာနောက်တစ်ခုကတော့ကျွန်တော်တို့မတန်ရှင်းခြင်းဖြစ်ပါတယ်ထွန်းပြောက်အခန်းကြီး19အငယ်30မှာလဲအဲ့တိုင်းပဲထွန်းပြောက်က19အငယ်30ဖတ်ကြည့်အောင်နော်ထွန်းပြောက်က19
အငယ်တစ်ဆင့်ထာဝရဘုရားလည်းလူတို့ရှိရာသို့သွား၍ယနေ့နေ့မနှက်ဖြန်နေ၌သူတို့ကိုတန်ရှင်းစေကြတော့သူတို့အဝတ်ကိုလျှော့စေ၍သုံးရက်မြောက်သောနေ့၌အသင်ရှိနေစေတော့အကြောင်းမူကားသုံးရက်မြောက်သောနေ့၌ထာဝရဘုရားသည်လူအပေါင်းတို့ရှိတိနာတောင်တော်သို့ဆင်းသက်တော်မူမည်ဘုရားမှာဘာတောင်းဆိုလဲတန်ရှင်းခြင်းတောင်းဆိုတယ်သူ့ရဲ့ကြွလာခြင်းသူ့ရဲ့အလုလုခြင်းအတွက်သူဘာလုပ်ခိုင်းလဲတန်ရှင်းခြင်းနဲ့ပြင်ဆင်ခိုင်းတယ်တန်ရှင်းခြင်းနဲ့ပြင်ဆင်ခိုင်းတယ်supernatural အထဲကိုကျွန်တော်တို့ကူးသွားခြင်းလေ supernatural ထဲမှာရှင်တန်ကြံနေခြင်းကြီးကျွန်တော်ဘာနဲ့ပြင်ဆင်မလဲတန်ရှင်းခြင်းနဲ့ပြင်ဆင်မတန်ရှင်းခြင်းကစိတ်တားတယ် supernatural ဘုရားကိုစိတ်တားဘုရားသခင်မလားဘုရားသခင်ဘာမလို့ကျွန်တော်လူငယ်တွေများစွာကိုဆူတောင်းမှုတယ်ဘာလို့ကျွန်တော်လူငယ်လို့သုံးလဲဆိုတော့လူငယ်တွေဟာ supernatural တကယ်ယူသွတ်တာအများကြီးတွေ့ဘူးတယ်ကျွန်တော်ဒါပေမဲ့တို့ supernatural ကိုဘယ်တော့မှမကူပြောင်းတာအလုံးတော့မဟုတ်ဘူးတချို့တွေဘာဖြစ်လို့လဲသူတို့အတွေးခေါ်ထဲမှာမတန်ရှင်းခြင်းနေနဲ့ပြည့်နှံ့သူတို့တွေးခေါ်ထဲမှာအမျိုးသမီးအမျိုးသားကိစ္စတွေနဲ့ပဲလုံးနေချလဲရိုက်ပြီးရှုပ်ထွေးနေတယ်ပျက်စီးနေတယ်ဒါတွေပဲသူတို့စိတ်ဝင်စားနေတယ်ဒါတွေပုံမှာပဲသူတို့အချိန်ကြီးကုန်အင်တာနက်မှာအချိန်ကြီးကုန်ဘာဖြစ်လဲကျွန်တော်တို့အတွေးခေါ်တွေကိုတန့်ရှင်းတဲ့နှုတ်ကပတ်တော်မစင်စားဖျားနဲ့အချိန်ယူခြင်းမရှိပြီးရင်ကျွန်တော်က shortcut ဆရာတစ်ပါးရှိမှာ impartation anointing နှစ်ဆဆရာနှစ်ဆတော့မလျှော့ဘူးပါဇက်ကဆရာနှစ်ဆဒါဘာဖြစ်လဲကျုပ်မတန့်ရှင်းဘူးမပြင်ဆင်ဘူးပြင်ဆင်ခြင်းလုံးဝမရှိတဲ့အခါမှာ supernatural ကိုသူတို့မရောက်ဘူး anointing ကိုသူတို့မရကြဘူးကျ supernatural ကိုစီးတားစီတာဟာတန့်ရှင်းခြင်းမတန့်ရှင်းခြင်းမတန့်ရှင်းခြင်းယုံတနာမှာတန့်ရှင်းခြင်းရှိရမယ်အာမင်အာမင်ဒါကြောင့်ဒီအရာတွေပြင်ဆင်ပါသင်တို့ဒီတန်ရှင်းစေကြလို့မနှက်ဖြန်နေနိုင်အံ့ဖွယ်တော်မှုလို့ပြုတော်မူပြီအဖေကမနှက်ဖြန်နေမှာအံ့ဖွယ်တော်မှုတန်ရှင်းပါဟာလေလို့သင်ဘွားကူးတော်မယ်ငါကဒီ life နဲ့ငါမသွားတော့ငါဘွားဘောင်ခတ်လို့မရတော့ငါ super natural ပေါ်မှာရှင်းတယ်အဲဆိုရင်တန်ရှင်းစွာအသက်ရှင်ပါနံပါတ်5ရှင်မာကုခန်းကြီး16အငယ်16တွားပြီပါနော်နံပါတ်5မာကု16အခန်းငယ်ဘယ်လောက်မှလဲဆိုရင်အခန်းငယ်စက်ခွန်ကနေ20မှာယုံကြည်သောသူတို့၌ဖြစ်အပ်သောနမိတ်လက္ခဏာဟုမူကငါ၏နာမကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ကြလက်တက်ထူခြားသောဘာသာစကားမျိုးတို့ကိုပြောဆိုကြလက်တက်မွေတို့ကိုဖန်ကင်ကြလက်တက်ဒါ supernatural ပဲမွေတို့ဖန်ကင်ကြလက်တက်သေစီတက်သောအစိတ်တော်ကိုတောက်စားရင်းဘေးဥပါဒ်နဲ့ကင်းလို့ကြလက်တက်ကြည့်ဦး supernatural ဒါဟာမကြမ်းမာသောသူတို့ပေါ်မှာလက်ကိုတင်၍ချမ်းသာပေးကြလက်တက်supernatural healing မဲ့မဟုတ်ဘူးနော် healing မဲ့မဟုတ်ဘူး virus ကထိရင်တော့ပါတဲ့မသိဘူးတဲ့ဘေးဥပါဒ်နဲ့ကင်းမယ်တဲ့မွေတွေကိုလည်းဖန်ကင်နိုင်မယ်ဆိုမွေတွေကိုအဲ့လိုမျိုးလိုက်ကင်တာကိုပြောချင်တာမဟုတ်ပါဘူးကျွန်တော်တို့ဘဝမှာဒီလိုမျိုးသေစီတက်တဲ့အတွေ့အကြုံတွေတေနိုင်တဲ့အစိတ်တွေ virus တွေ poison တွေနဲ့ရင်ဆိုင်ရင်တော့မသိနိုင်ဘူးတဲ့တရက်မှာတရက်မှာဆရာတပါးကအစ္စလာမ်ရဲ့ဒီပါလေဟိုအကျမ်းဖတ်တဲ့နေမြေတစ်ခုမှာပေါ့နော်ဒီပါလေအကျမ်းဖတ်တာတော့မဟုတ်ဘူးပေါ့ဒီခရစ်ယာန်တွေညှင်းဆဲတဲ့နေရာတစ်ခုသူတရားဟောတယ်အဲသူအဲ့မှာသူတရားဟောနေရင်းနဲ့ဘာဖြစ်တော့လဲဆိုတော့ဒီအဲ့နိုင်ငံဒီအစ္စလာမစ်နိုင်ငံဒါပေမဲ့အဲ့နေရာမှာခရစ်ယာန်တွေအကျမ်းဖတ်တဲ့မျိုးတစ်မျိုးရှိတယ်။အဲ့သူအဲ့တရားဟောတဲ့နေရာမှာမလုပ်ထားလဲဆိုလို့ရှိရင်ဒီသူတောက်မဲ့ရေကွက်ထဲမှာအစိတ်ခတ်လာတယ်။သူတောက်မဲ့ရေကွက်အဲ့သူစင်မောကသူတရားဟောတယ်သူတရားဟောသူတရားဟောတယ်။အဲ့ဒီမှာဒီအကျမ်းဖတ်အဖွဲတစ်ဖွဲရှိတယ်။သူတို့ကအဲ့မှာရောက်ဘာဖြစ်တော့လဲဆိုတော့ဒီဆရာတောက်တဲ့ရေကအစိတ်ပါပဲမတိဝါမတိဝါတော့အဲ့ဒီလူတွေအားလုံးကလက်နဲ့ချပြီးတော့ယေရှုခရစ်တော်ကိုသက်သခင်ကယ်တင်ရှင်ဖြစ်နေခေါ်ပြီးလက်ခံပါတယ်။ဘာဖြစ်သွားလဲဆိုတော့ဒီဆရာကိုးကွယ်တဲ့ဘုရားရှင်အသက်ရှင်တယ်။ဘုရားသခင်အသက်ရှင်တယ်သူတို့ယုံကြည်လက်ခံပါတယ်။ဘာတွေ့ရလဲ?တေစီတက်တော်အစိတ်တောက်ကိုလည်းတောက်စားရင်တော့မှဘေးဥပါဒ်နဲ့ကင်းရမယ်တဲ့။ supernatural အရေးပြပါလေကျမ်းပါမယ်။ကျမ်းပါမယ်။အစားအစာတွေစားတဲ့အခါမှာရင်တော့အစားရိစားခါမတည့်မတည့်တဲ့အရာအထဲထဲမှာတွေးအတွေးရ
မှာအမြဲတမ်းအချင်းဖြစ်တယ်။ဒါသင်ဘာလုပ်အောင်လဲဆိုတော့ဆူတောင်းခြင်းနဲ့ဆက်ကပ်ရမယ်။ healing လုပ်ရမယ်။နော်တစ်ဖက်မှာလည်းဆရာဝန်တွေရဲ့ advice ပေါ့အရေးကြီးပါတယ်။ဒါလည်းအရေးကြီးပါတယ်။ဒါပေမဲ့တစ်ဖက်မှာလည်း supernatural ဘက်ကိုကျွန်တော်တို့ဟာကူးပြောင်းနေကိုယ်ဆက်တော့ဆက်ကပ်မယ်။ဘလိုင်းတော့မရဘူး။ယုံကြည်ခြင်းတော့လိုတယ်။ယုံကြည်ခြင်းနဲ့ဆက်ကပ်ခြင်းနဲ့လိုတယ်။အဲ့ခါမှာဘာဖြစ်လာလဲ။တဲ့လာလိမ့်မယ်။ဘာမှအစိတ်တောင်မဖြစ်တော့ခန္ဓာကိုယ်အတွက်ကျန်းမာလာမယ်။အာမင်။အာမင်။ hallelujah ။တင်းရဲ့သွေးတွေဟာအရာခသိန်းနဲ့တဲ့လာလိမ့်မယ်။တင်းရဲ့ကျန်းမာမောရှိကဲ့သို့ကျန်းမာလာမယ်။အစာအစာတွေမတဲ့တဲ့အစာအစာတွေမရှိတလို့ဖြစ်လာမယ်။တင်းတဲ့လာ။ hallelujah ။နော်ဒါကြောင့် supernatural ဒါအတွက်ဘာလို့လဲဆိုတော့ကျွန်တော်အငယ်19 20ကိုဖတ်စီခြင်း။အခန်းငယ်19နဲ့အခန်းငယ်20မှာထို့သို့သခင်ဘုရားသည်တပည့်တော်တို့အားမိန့်တော်မူပြီးမှကောင်းကင်ဘုံသို့ဆောင်ယူခြင်းကိုခံတော်မူ၍သခင်ဘုရား၏လက်တော်ဘက်၌လက်ရာတော်ဘက်၌ထိုင်နေတော်မူ၏တပည့်တော်တို့သည်လည်းထွက်သွား၍သခင်ဘုရားမဆတော်မူသည်နှင့်၎င်းသူတို့၌ဖြစ်သောနမိတ်လက္ခဏာအဖြစ်တပည့်တော်တို့တရားနှုတ်ကပတ်တရားတော်ကိုတည်စေတော်မူသည်နှင့်၎င်းခတ်သိမ်းသောအရတု၌တရားဟောကြ၏သခင်ဘုရားမဆတော်မူသည်နှင့်၎င်းဒါပထမတစ်ချက်နောက်တစ်ချက်ကသူတို့၌ဖြစ်သောနမိတ်လက္ခဏာအပြင်နှုတ်ကပတ်တရားတော်ကိုတည်စေတော်မူသည်နှင့်၎င်းနှုတ်ကပတ်တော်ဘာတတိထူတယ်သူတို့ဟောတဲ့နှုတ်ကပတ်တော်ကမှန်ပါတယ်လို့ဘုရား confirm လုပ်တယ်ဘုရားကတတိလုပ်ပြီးတယ်သူတို့၌ပြုတော်ဖြစ်သောနမိတ်လက္ခဏာကြောင့် miracles miracle miracle ဆိုတာဘာပြောလဲနှုတ်ကပတ်တော်မှန်တယ်လို့တတိထူခြင်းပဲနှုတ်ကပတ်တော်ယေရှုရှင်ပြန်ထမြောက်တယ်ဆိုတာအမှန်နဲ့ဘုရားသခင်ကကောင်းကြီးပေးတဲ့ဘုရားဆိုတာမှန်တယ်အသက်ရှင်တဲ့ဘုရားငါတို့ဖန်ဆင်းတဲ့ဘုရားဆိုတာမှန်တယ် miracle ဆိုတာနှုတ်ကပတ်တော်ကိုသက်တည်ထူတယ်သူတို့နဲ့ဖြစ်တော်နမိတ်လက္ခဏာအဖြစ်နှုတ်ကပတ်တရားတော်ကိုတည်စေတော်မူသည်နဲ့သင် supernatural ပေါ်မှာရှောက်လိုက်ရင်သင်ပြောနေတဲ့နှုတ်ကပတ်တော်မှန်တယ်ဆိုတာလူတွေယုံလာမယ်သင်နေစဉ်ဖတ်နေတဲ့နှုတ်ကပတ်တော်မှန်တယ်ဆိုတာယုံလာမယ်သင်ကိုးကွယ်တဲ့ဘုရားသခင်မှန်တယ်ဆိုတာယုံလာမယ်လူတွေဟာပြောင်းလဲလာကြတယ်ဒါမဲ့ဘာတွေ့ရလဲဆိုတော့အငယ်20မှာအဓိကပါတယ်ယေရှုကောင်းကင်တက်သွားပြီသူတို့ဘာလုပ်လဲအငယ်20အစတပည့်တော်တို့ဒီလဲထွက်သွား၍အလုံးပြောကြအောင်တပည့်တော်တို့ဒီလဲထွက်သွား၍လိုက်ပြောကြအောင်တပည့်တော်တို့ဒီလဲထွက်သွား၍တပည့်တွေကထွက်သွားတယ်ကျွန်တော်တို့ပဲဘယ်မှမထွက်တာတပည့်တွေထွက်သွားတယ်ကျွန်တော်တို့လည်းဘာလုပ်ရမလဲလက်တွေ့လုပ်ရမယ်အလုံးပြောကြအောင်လက်တွေ့လုပ်ရမယ်Ryan Bonnke ပြောတယ်လို့ပေါ့ Jesus go with goa Jesus do with doa but Jesus does not sit with sitter ယေရှုကထိုင်တဲ့သူတွေနဲ့အတူမထိုင်ဘူးလေယေရှုကသွားတဲ့သူတွေနဲ့ပဲအတူသွားတာလှုပ်တဲ့သူတွေနဲ့ပဲအတူလိုက်လှုပ်တာလေယေရှုကလက်တွေ့လှုပ်တဲ့သူတွေနဲ့ပဲယေရှုကလှုပ်တာယေရှုကထိုင်နေတဲ့သူတွေနဲ့အတူမထိုင်ဘူးကြောက်ခရစ်တော်မဆာပါမဆာပါလက်တွေ့တခုမှမလှုပ်လို့မရဘူးကျွန်တော်ဘာလဲဘာကြောင့် supernatural မဖြစ်လဲလက်တွေ့ခြေလမ်းမလှမ်းသေးလို့လက်တွေ့မလုတ်သေးလို့လက်တွေ့မလုတ်ချင်းဟာ supernatural ကိုစီတားလာတယ်။ကြောက်အချို့တွေအရန်စာငတ်တယ်အစာလဲရှောင်ဘူးတယ်။ဒါပေမဲ့လက်တွေ့တခုမှမလုတ်သေးတဲ့အတွက် supernatural ဘက်ကမရောက်တာ။အဲ့ဒါသင်ပါလို့နေတာလေအခုလက်တွေ့တခုခုထားလို့ဖို့အေဝံဂေလိလက်တွေ့ဟောဖို့လို့လေအနာရောဂါငြိမ်းချင်းပတ်ဝန်းကျင်မှာလူနာရှိရင်အရင်ဆုံးဆူတောင်းပေးကြည့်ဆူတောင်းပေးဆူတောင်းပေးအချင်းဖြစ်အောင်လို့လက်တွေ့ကိုအချင်းဖြစ်လာအောင်လို့အနာငြင်းချင်းနဲ့ပတ်သက်ပြီးလက်တွေ့တောင်းလာအောင်လို့ကျွန်တော်ဒီမှာလူတွေအများကြီးရှိတယ်ဒီအများကြီးအကုန်လုံးလက်တွေ့လို့ဟာလေလုယာအကုန်လုံးပဲလက်တွေ့နောက်ဆိုရင်သင်ရှိတဲ့နေရာအကျမ်းမာဆုံးမျိုးဖြစ်လာတယ်ဟာလေလုယာဟာလေလုယာဘာလို့လဲယောဂါတွေကိုသင်ငြိမ်းနေတာဟုတ်အကျမ်းမာဆုံးမျိုးဖြစ်လာတယ်American နိုင်ငံမှာ Los Angeles ဒီ Azusa Street မှာနှိုးထားမှုဖြစ်တော့ Azusa Street က announcement အများကြီးရှိတယ်အဲ့ဒါဘာလဲလူနာတွေကိုခေါ်လာလူနာတွေကိုခေါ်လာလူနာတွေကိုခေါ်လာလူနာရှိရင်ဒီကိုခေါ်လာနောက်ဆိုဘာဖြစ်လာလဲလူတွေကရန်ဖြစ်လို့ထိုးကျိတ်ပြီးရင်တော့မှအနာရရင်အဲ့မှာလာဆူတောင်းခံလာအဲ့လိုလာတော့အဲ့ဒါတော့နောက်ပိုင်းတမာတရားကတော့ပြန်ပြောရတာပေါ့နော်ဟာတမာတရားကရန်ဖြစ်တာဘုရားလို့တော့မဟုတ်ဘူးလူတွေကရန်ဖြစ်ပြီးဥမာနရွက်ပြတ်သွားတယ်ဓာတ်နဲ့ခုတ်လိုက်လို့တခုခုဖြစ်သွားအဲ့ဒါဘာလို့လဲဆိုတော့Azusa Street ကဘုရားရှိခိုးကြောင်းပါပဲဆူတောင်းလာခဲ့တာအနရွက်တွေပြန်ပေါ်လာပြန်ပြီးတော့ဟောဖြစ်လာပြန်ထွက်လာနရွက်ကပြန်ဆက်သွားတာပေါ့နော်ပြန်ဆက်ဆူပါနက်ချာရံဖြစ်ပြီးတော့အနာဖြစ်ရင်ဆူတောင်းလာခံတော့နောက်ဆိုရင်သင်ဟာအနာငိမ့်နဲ့ဆူတောင်းနဲ့လုံလန်းသိရင်လူရက်လာမှာ
ကျွန်တော်အလာယောဂညင်ဂျင်မင်းနစ်ထရီဘလို့အစားပြုတယ်ခရုစိတ်တွေမလုပ်ခင်တရားဟောပွဲတွေမလုပ်ခင်ရေတော့ကျွန်တော်စင်မုံမတက်ရအောင်မိုက်လည်းမကန်ရအောင်စင်မုံမတက်ရအောင်ဘာလုပ်လဲစင်မုံကဆင်းလာတဲ့သူတွေအခမ်းလဲရအပြင်ထွက်တဲ့သူတွေကျွန်တော်လိုက်တောင်းပါကျွန်တော်လိုက်တောင်းပါလူနာတွေကိုနောက်ဆိုရင်ဘာဖြစ်လဲပွဲထဲမှာဆူတောင်းမကန်ရတဲ့သူတွေသူတို့မချမ်းပါသေးတဲ့သူတွေကအာပြီးပြီဆိုကျွန်တော်နဲ့တပိုင်းတက်ဆက်ရှင်ပြီးသွားရင်ကျွန်တော်နောက်တက်ဆက်ရှင်ဖြားမပြောင်းရဘူးညတကောင်အထိတချို့ဆိုရင်နောက်ဆိုရင်အစီအစဉ်ပြီးသွားလို့ချင်းအဆရာဟိုလူနာရှင်ရောဒီလူနာရှင်ရောပြီးရင်ကျွန်တော်အတက်ဆက်ရှင်အဲ့တော့ကျွန်တော်တို့အတင်းတော်မှာအစီအစဉ်ပြီးရင်အစားတောက်ကျွေးမွေးတာဘာညာရှိလဲ။ဟာညတကောင်မှာလူတွေကစားတောက်အမှကျွန်တော်ကဟီးလင်းတွေလုပ်ပြီးနာယောဂဆယ်တွေကိုဆူတောင်းပေးတာတွေရှိတယ်။ဘာလဲဆိုတော့ဘုရားသခင်အတင်းကိုလက်တွေ့လှုပ်ခြင်းပုံမှာတိုးပွားစီတယ်ဘုရား။ဒီနေ့ဘာလို့လဲလက်တွေ့လှုပ်ဖို့လိုတယ်။အာမင်။လက်တွေ့လှုပ်ဖို့လိုတယ်အားလုံးကိုကိုပြောကြည့်အောင်ကိုနာမည်နဲ့ကိုပြောဟေးဂျော်ရှွာလေးမင်းလက်တွေ့လှုပ်ရတော့မယ်။မင်းလက်တွေ့လှုပ်ရတော့မယ်။ကိုကကိုပြောအောင်ဝန်ခံရအောင်။မင်းလက်တွေ့လှုပ်ရတော့စူပါနက်ချွရလူတိုင်းပဲဖြစ်တယ်စူပါနက်ချွရယုံကြည်သူတိုင်းပဲဖြစ်တယ်ယုံကြည်သူတိုင်း၌ဖြစ်အပ်သောစူပါနက်ချွရယုံကြည်သူတိုင်း၌ဖြစ်အပ်သောနမိတ်လက္ခဏာဟူမူကားတမန်တော်များ၌ဖြစ်အပ်သောနမိတ်လက္ခဏာဟူမူကားမဟုတ်ယုံကြည်သောသူတိုင်း၌ဖြစ်အပ်သောနမိတ်လက္ခဏာယုံကြည်ခြင်းရှိတယ်ငါပြုသောအမှုတော်ပြုလိုက်မယ်ငါထက်တာပြည့်ကြီးသောထိုအမှုတော်ထက်တာပြည့်ကြီးသောအမှုတော်လည်းပြုလိုက်မယ်ဘာလို့လဲယုံကြည်ရင်ယုံကြည်သူတွေယုံကြည်သူတွေယုံကြည်သူတိုင်း၌ဖြစ်အပ်သောတမန်တော်များလို့မပြောဘူးတပည့်တော်များ၌ဖြစ်အပ်သောနမိတ်လက္ခဏာများဟောတမန်တော်များ၌ဖြစ်အပ်သောနမိတ်လက္ခဏာများပရောဖက်များ၌ဖြစ်အပ်သောနမိတ်လက္ခဏာများဟူမူကားဟောယေရှုကရှင်းအောင်ရေးတယ် for every believers ယုံကြည်သူတိုင်းတင်ရပါလေဒီနေ့ supernatural ပြေးဖို့အတွက်ရှောက်လန်းဖို့အတွက်ဒီနေ့ကစပြီးတော့အရှိန်တင်တာအရှိန်ကြီးပြင်းထန်တယ်လက်တွေ့အဓိကပဲနောက်ဆုံးတစ်ခုကျော်သွားတော့မယ်နောက်ဆုံးတစ်ခုနောက်ဆုံးလို့ပြောတိုင်းမှာအားလုံးစိတ်မကောင်းဆိုတာယုံကြည်တယ်အဲ့တော့အလုံးကနှုတ်ခတ်တော့မဟုတ်ဘူး။ကြာကြီးနားတော့ချင်။အဲ့တော့ကျွန်တော်တရားဟောရင်ရှိပါတယ်။ဒါပေမဲ့အလုံးကရှိပြီပဲ။ရှိမှကြိုက်တဲ့သူတွေနဲ့တွေ့တဲ့အခါမှာဒါကွက်တိကြတယ်။အာမင်။နောက်ဆုံးတစ်ခုမာသဲခန်းကြီးငါငယ်6။မာသဲခန်းကြီးငါအခန်းငယ်6။မာသဲငါငယ်6ပါ။ဖြောင်းမဲ့ခြင်းပါရမီကိုစာငတ်ခင်မတော်သူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဝါပြောခြင်းသို့ရောက်ရကြလက်တံရောက်ကြလက်တံဖြောင်းမှတ်ခြင်းပါရမီကိုအဓိကပါလေဖျားသခင်ရဲ့အရာတွေဖျားသခင်နဲ့ဆိုင်သောအရာတွေစာငတ်တဲ့သူတွေဟာဘာဖြစ်မလဲမင်္ဂလာရှိတယ်ထိုသူတွေကဝါပြောခြင်းကိုရောက်တယ်ထိုလူတွေကအဲ့ဒါတွေနဲ့ပြည့်တယ်အဲ့ဒီပါရမီနဲ့ပြည့်တယ်စူပါနက်ချရယ်ထဲမှာသင်သွားမယ်ဆိုရင်သင်အဲ့ဒါတွေကိုဘာဖြစ်မလဲအမြဲတွေးအမြဲစာငတ်ထိုသူတွေကမင်္ဂလာရှိတယ်တဲ့အဲ့လူတွေကဘာဖြစ်လို့ဆိုအဲ့လူတွေကအဲ့ဒါနဲ့ပြည့်လိမ့်မယ်တဲ့အဲ့ဒါနဲ့ပြည့်သွားလိမ့်မယ်ဝါပြောခြင်းတို့ရောက်တယ်ဒိဗေပါလေကျောအမြဲတမ်းစာငတ်နေဖို့လိုတယ်အမြဲတွေးစာလဲဒီစိတ်အိတ်လဲဒီစိတ်စာရင်လဲပြန်နားထောင်စာရင်လဲသမင်းစာရင်လဲစူပါနက်ချွရနားထောင်အဲ့အဲ့လိုပြောလို့တချို့ကအိမ်မှာတင်နားရလဲအေးသမင်းစာရင်တော့စာပဲစားတော့နားမထောင်နဲ့ပြောလို့မရအဲ့ဒါကျွန်တော်ကစားရင်လည်းနားထောင်ဆိုတော့အိမ်မှာပြက်ကလာတက်နေဦးမယ်အဲ့တော့အဲ့လိုမျိုးရန်တိုက်ပေးလိုက်တာလည်းမဟုတ်ပါတော့ဒါပေမဲ့လည်းစားလဲဒီစိတ်အိမ်လဲဒီစိတ်အိမ်တော့ဒီစိတ်ရှိတာသဘောကျတယ်အချို့တွေဆရာတွေဆရာတရားဟောချက်အိမ်နဲ့နားထောင်တယ်တဲ့နားထောင်လားညာတိုင်းမှာအချို့ကအိမ်မပြောရင်တော့နားထောင်မဲ့ပုံပေါက်ပြန်ဖွင့်ပြီးတော့အိမ်လို့ရအောင်ဆိုပြီးနော်ဒါကြောင့်ကျွန်တော်ကတရားဟောရင်လည်းအော်ဟောပါဒါကြောင့်ကျွန်တော်တို့ဇားလဲဒီစိတ်အိတ်လဲဒီစိတ်ဆိုတာအများနဲ့ဒါကိုစာငတ်ခြင်းအချိန်တိုင်းဒါကိုယူသွင်းနေခြင်းချိန်တိုင်းဒီပုံမှာလုပ်ခြင်းစာငတ်ဖြစ်ခြင်းမြင်ခြင်းဖျားကိုစာငတ်ဖျားကိုပဲချက်ဖျားကိုတွေးကိုရောအဲ့လိုမျက်မှောက်တော့မှာများများနေစာငတ်တဲ့သူကတကယ်စူပါနက်ချွရယ်ထဲမှာသွားဖို့မခက်တော့သူတွေးတာတွေကတများနေမတူတော့စမစ်ဝေကေဝတ်ဒါပဲလူတွေကိုတွေးတဲ့အခါမှာချက်ချင်းပြန်ခေါ်နိုးတာသူ့စိတ်ထဲမှာသူ့စိတ်ထဲမှာလူတွေတယောက်ကချက်ချင်းအတုပါချရမယ်လို့သူမမြင်တော့မိသားစုတွေသဘောမတူလို့တော့လည်းကောင်းကိုတိုင်ဒီလူကဖျားသခင်ရဲ့အလိုတော်ကြောင့်ပြန်ခေါ်ဝါလို့တော့လည်းကောင်းအဲ့ဒါလွယ်လို့ကျန်တာတော့ပြန်ထားလို့ရတယ်လေယုံတယ်ဂျေဗစ်ဟိုကန်လေရင်စီးတယ်လေရင်ပေါ်မှာတယောက်ကနှလုံးယောဂါနဲ့တည်သွားတယ်လေရင်ပေါ်မှာဖျားเจ้าမှာမဟုတ်ဘူးစတိတ်စင်မှာလေရင်ပေါ်နှလုံးယောဂါနဲ့တည်သွားတယ်ဘာလုပ်လိုက်လဲချက်ချင်းပဲချက်ချင်း request လုပ်တယ်မိသားစုတွေကိုငါသူ့ကိုပြန်ထားလို့ရမလားဟာတော်မေးလည်းမေးရမိသားစုလည်းမေးရရနော်လူတွေထားတာကြတော့စုကြီးလည်းမလုပ်နဲ့
ကိုကတခါလေးပြန်ရှင်စေခြင်းနဲ့မိသားစုဝင်တွေကကျေးဇူးတော်ချီးမွမ်းနေဒုက္ခတာတချို့တွေရှိရဲ့အိမ်မှာလည်းနဲ့ဒုက္ခပေးနေရများပါတဲ့သူကချုပ်ကြအာနော်တစ်ချက်နှစ်ချက်တာငိုလိုက်တာတချို့လည်းနည်းနည်းဟိုရှိမှာပေါ့ပြောလို့မရအောင်အားလုံးတော့မဟုတ်တော့ဒါတော့သူကမိသားစု request လုပ်ရတယ်မိသားစု request နော်တချို့ကငါနော်ဘုရားသခင်ခေါ်ရတဲ့ခါမှာနော်သူလည်းကောင်းကင်နိုင်ငံရောက်တယ်မိသားစုတွေလည်းတချို့တွေလည်းအိမ်မှာညီတဲ့ချင်းချမ်းသာရတာရှိတယ်တချို့လည်းဘာလဲဆိုလို့ချင်းဒီသူကဘာလုပ်လဲဆိုတော့လေရင်ပေါ်မှာလေရင်ပေါ်မှာဘာလုပ်လဲသူမေးတယ်သူမိသားစုဝင်တယ်ဟာငါသူ့ကိုပြန်ပြီးတော့တေတာကနေပြန်ထမယ်ဆိုရင်မင်းတို့ခွင့်ပြုမလားအော်ကကောင်းတာပေါ့ဘာကိုခွင့်မပြုစရာအကြောင်းရှိတယ်အဲ့ဒါနဲ့ तू က in the name of Jesus rise up လို့ပြောတာဟိုတယောက်ပြန်ထလာ hallelujah hallelujah amen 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 ဒါပါလေအမြဲတမ်းဖျားနဲ့ဆက်သွယ်နေတဲ့သူတွေဟာเนาะဒီဆရာကြီး David Hogan ဆိုရင်ဆက်နလာနှစ်ကတဝက်လောက်ကအဲ့လိုပြောလို့ဟိုကျွန်တော်တို့အစာရှောင်တယ်လို့မျိုးဟိုနှစ်တဝက်လုံးအစာရှောင်လိုက်တာမဟုတ်ဘူးတို့ကတော့နေတပိုင်းလေးတွေရှောင်မယ်เนาะဟိုတပြီးဗာလေတပတ်မှာဗနရက်ရှောင်မယ်တလမှာဗနရက်ဟိုကျွန်တော်ပြောတယ်လို့မျိုးကျွန်တော်တစ်ချိန်ဟိုအချိန်တော့ရှောင်တယ်လို့ဇန်နဝါရီကနေဇွန်လေးရှောင်တာမျိုးမဟုတ်ဘူးသူကတော့ဒါမဲ့ तू အမြဲလို့တာနှစ်တိုင်းမှာ तू ရော तू ဇနီးရောဘာလို့လဲဆိုတော့အမြဲ तू အစာရှောင်ရက်တွေကိုပြန်တွက်လိုက်ရင်တစ်နှစ်လုံးရဲ့တဝက်လောက်ကမျက်မှောက်တော်ထဲမှာပဲ तू အစာရှောင်စုတောင်းအစာရှောင်စုနော်အဲ့ဒါဗာလေဆိုတော့ supernatural သူ့ဘဝမှာလှုပ်ဖို့အတွက်တန်တရားမရှိတော့ဘူးမကြောက်တော့ဘူးဒါပုံမှန်လို့ဖြစ်လာတယ် supernatural become natural hallelujah living in supernatural lifestyle i mean အဲ့ကြောင့်အားလုံးပဲ supernatural lifestyle နဲ့အသက်ရှင်သောညီကိုမောင်နှမများဖြစ်ပါစေလို့အရောက်တိုင်းကိုအားပေးရင်းနဲ့ကျွန်တော်နှုတ်ကပတ်တော်ဒီနာဒီနာဒီနေရာမှာပဲညီကုန်းချုပ်ပါတယ်